Tham Tham Ya Shusse Tham Takhune Tore Lassan Khone Yene Karene Tham Tham Bhogune Sade Mala Na Yene Yamata Jena Jipen Lumyune Taya Dho Osu Breva Jiva ยามมันเลยเนี่ยมันได้ที่เมืองจีนธรรมะนั้นดีมองเห็นอาจารย์ได้เจริญนั้นนิสัยมันจะล้างเสียมันจะเสียชื่อมาตลอดอันนั้นอาธรรมะเจียมวาดวิ่งกาลละธรรมะนั้นดีมองเห็นปัจจุบันนั้นเสียเยอะเด็ดเดี่ยวแล้วแต่เราไปทุ่มเทยาสักการบุญจี ในยามยามนี้อินเนยามนี้บทเนี่ยในวันเล่นนายธรรมะงานนายด้วยเฉยดีแต่ยาสกาวินยกมือดูดเสียงนั่งลงดูอาปัญญาเจตุสัพพะยามีเตียนาโลนิทานาวกาตายุปาลีโตปเทศะธรรมปาระคันเน เดชะนั้นยุปาลิโตขันธ์ดาวกาตายุปาลิโตเนมาตุนีปาลิโตเวทอดิเมอัจฉริยะเนมหาธีรามหาตติปตังปาลิโตเนโมลปันนาตปาลิโตรัฐวินิตาโตวิกัปปิคนนปาเยทาคนเสน อุปมาเปียวิปัตตนาอโลเซนเตยาโรอิเตยาโรนิโรมหาจารย์มนาจารย์จารย์นิเตยาหันเชนเจตอมุตตะตุลกะสุชาตาเวนิยมยัสวาเปียสิงกุรอมยัจจิโหนโนอายุยุปิโดนโมตตะท้องเชยเนยิยาพยาเปีย Yeah.
ဘာမှမရှိဘူးလို့သွားပြီးတော့မှနိဗ္ဗာန်ကိုဘာမှမရှိဘူးလို့သွားယူလိုက်တဲ့အတွက်
ဩစေတာဟေတိဘာလဲဒီဩစေတာဟေတိဒါပေမဲ့နိဗ္ဗာန်ဆိုတာဘုံပြတ်အထယ်တရနဲ့ယူလိုက်ရင်လည်းတသတာဟေတိနိဗ္ဗာန်မှာဘာမှမရှိလို့ယူလိုက်ရင်လည်းဘုံတာဟေတိဒါပေမဲ့နိဗ္ဗာန်ကဘုရားတော်ဘယ်လိုတော့ပေါက်နားလဲရမလဲဆိုလို့ရှိတယ်နိဗ္ဗာန်ဆိုတာကဖြစ်ဒုက္ခပြဒုက္ခတွေဆုံးတယ်ပေါ့ဟုတ်ကဲ့ဒုက္ခအပေါင်းအလုပ်ဒီအနည်းဆက်ဆုံးနားလည်နိုင်ဆုံးနေတဲ့ပုံလို့ဒီမှာဟောကတော့ဖြစ်ပြဆုံးတဲ့နိဗ္ဗာန်ဆိုတာကဒုက္ခအလုပ်ပြညာကြီးတော့ပဲနော်ဒီအလုပ်ပြညာကြီးလုံးဝမယ်အာဘကလည်းဟောသမတ္တဉာဏ်လို့ဥရိယဝရဉာဏ်လို့သတိတိုင်းပေါ့ဗျာဒီအလုပ်ပြညာကြီးညာလို့ပြီးတော့မောသုကညာတဉာဏ်လို့မိမိတာဉာဏ်လို့အာဥလောမဉာဏ်လို့ဟောတော့ကုတ္တရပုရုမတ္တပုရုပါငါ့ဉာဏ်မှတ်တယ်ဟုတ်လားအဲ့ဒါကဖြစ်ပြဆုံးတဲ့နိဗ္ဗာန်ကိုမြင်ဖို့ဆိုတော့တမတ်တန်ကြီးများရဲ့ပြောရမယ်မတော်လို့လည်းမရဘူးသွားဖို့ပါရမယ်လို့ပြောတယ်ဒါမဲ့ဒါကအလုံးနဲ့ပတ်သက်ပြီးတော့မှနည်းနည်းရှင်းရှင်းသွားရမယ်နိဗ္ဗာန်ရဲ့သဘောတရားကဖြစ်ပြဆုံးတဲ့သဘောပါတော့လည်းဖြစ်ပြဆုံးတဲ့သဘောအဲ့ဒါကဒီနိဗ္ဗာန်ရဲ့ဘုဒ္ဓဘာသာဖြစ်ပြဆုံးတဲ့သဘောကအလုံးနဲ့သက်ဆိုင်နေတာဖြစ်တဲ့ကအနည်းဆုံးဖြစ်ပြက်ကိုမြင်ပြီးတော့ဖြစ်ပြက်ကိုဒုက္ခကိုမြင်ထားတဲ့ပုဂ္ဂိုလ်တကတော့ဘုနုမာနမှန်းဆလို့သိနိုင်တယ်။ဒါလည်းမဟုတ်ဘူးကနိဗ္ဗာန်ကိုသိပြီးသိနိုင်တယ်။ဒါဖြင့်နိဗ္ဗာန်ကိုယောဂီတို့ပြစ္ဆုတ်ပါတဲ့ဉာဏ်ဉာဏ်ဆန်းဆန်းနားလည်တဲ့နေစိမ့်လေးတစ်ခုနဲ့ရှင်းပြပါဆိုရင်ပါဠိတော်ကပြောတယ်လေ။အင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်တည်းခန္ဓာပတိဗဒ္ဓဟောတဲ့နိဗ္ဗာန်တည်းနိဗ္ဗာန်ဆိုတာခန္ဓာနဲ့ဆက်နိဗ္ဗာန်ကနဲ့ဆက်တယ်နိဗ္ဗာန်ခန္ဓာနဲ့ဆက်နေတာပဲတခါနိဗ္ဗာန်ကငြိမ်းချမ်းတဲ့သဘောရှိတယ်နိဗ္ဗာန်ဘာမှမရှိတာလားငြိမ်းချမ်းတဲ့သဘောလားငြိမ်းချမ်းတဲ့သဘောအတ္တိဘိက္ခုနိဗ္ဗာန်နဲ့ဘိက္ခုချစ်တာချင်းလို့နိဗ္ဗာန်နဲ့နိဗ္ဗာန်ကအတ္တိရှိရှိအဲ့တော့နိဗ္ဗာန်အတ္တိရှိရှိပါတယ်ပါအာလောကတဏ္ဍပုံမှန်သဘောတရားတွေရှိတာအဲ့လိုတော့မဟုတ်ဘူးလေဒါလောကတဏ္ဍပုံမှန်နမိတ်သဘောတရားရှိတာမဟုတ်ဘူးဘယ်လိုမရှိတာငြိမ်းချမ်းတဲ့သဘောမျိုးရှိတာဘယ်လိုရှိတာငြိမ်းချမ်းတဲ့သဘောအဲ့တော့ငြိမ်းချမ်းတဲ့ဆိုတဲ့နေရာမှာခုနပြောတဲ့ခန္ဓာဖြစ်ဒုက္ခဖြစ်ဒုက္ခတွေငြိမ်းချမ်းတဲ့နေတာနောက်ကကိလေသာမှငြိမ်းတဲ့နေတာပြောပါလေကိလေသာမှငြိမ်းတဲ့နေတာဒါမျိုးရုပ်တို့နေတာအကြောင်းရှိလို့ရုပ်တို့ချစ်ချင်းတဲ့နေပစ္စုပန်တဲ့မှာနားလည်းစေနိုင်တဲ့နေတာကတော့ကိလေသာမှငြိမ်းချမ်းတဲ့နေတာချစ်ချင်းနဲ့နားလည်းနိုင်ရဲ့သဘောလည်းပေါက်နိုင်တယ်။ပြီးတော့ကတော့ဒီကိလေသာဆိုတာကလည်းပဲခန္ဓာတရားပဲလေ။ဒါမှမဟုတ်ဒါပေမဲ့အလုံးကိုရုပ်နားလည်းပြောပြမယ်ဆိုဒုတိယဘောသမားလို့ကအရိယာရိနာပုတ္တဆေနေတာ။ဘာလို့ပုတ္တဆေဆိုတော့ကိလေသာကိုအပိဒံပယ်ပြီးလားလို့မေးတယ်လို့ပြောမှာ။ပယ်ပါဘူး။ဒါလည်းတရားကိုဆိုတော့သုံးစားအတိုင်းပေါ့ဗျာ။ခန္ဓာနိယာမဗိဇ္ဇာနိယာမဥပ္ပုနိယာမစိတ်တနိယာမဆိုတဲ့အတိုင်းအေးယောဂိတို့ကဘုံတော့ပဋိသင်္ခေကင်းတဲ့အတိုင်းလိုမှာကုလိတ္တကပါခဲ့နေတာကဲယောဂိတို့ဒေါသဖြူဘူးသလားဖြူပါရဲ့ဘုရားဘုရားတို့ဒီကြံနာတော့အောင်ဒေါသဖြူဘူးသလားဖြူပါရဲ့ဘုရားကဲဒေါသလေးများဖြစ်လာလို့ဆိုရင်အဲတွေးခုံတော့ပေါ့နော်ယင်ခုံနှလုံးတွေးခုံတော့ဒေါသလေးများဖြစ်လာရင်နှလုံးတွေးခုံနေကလာညာလာပုံမှန်ရိုက်ချက်တဲ့ကိုပါပြလာတယ်ညာပြီးတော့ဒီရိုက်ချက်ကလည်းပြော့လာညင်းလာညာလည်းညာလည်းဘုရားတော့ပုံမှန်လေးဒီနေဒီနေဒီနေဟုတ်လားနော်အပုံမှန်ကလေးနှလုံးသွေးခုန်လာတယ်မှာဖြတ်ကနေဒေါသစစ်တွေလည်းပေါ်လဲပေါ်လာတယ်နှလုံးသွေးခုန်လုံးနေပါပြလာရဲ့ရဲ့ပြောမြန်ပါဗျာမြန်တဲ့ပြေမှာရိုက်ချက်ကပါလိမ့်လားမြန်ပါဗျာဒါဖြင့်နှလုံးသွေးကိုမြန်ပြီးတော့မှရိုက်ချက်ကြီးပြင်းလာတာဘာလို့ကြောင်ဒါဖြင့်ဒီဒေါသကပေါ်ရပမာပေါ်လာတာမြန်ပါဗျာရဲ့ရဲ့ပြောပမာပေါ်မြန်ပါဗျာမနောဆိုတာခရိယဝတ္ထုမနောဆိုတာခရိယဝတ္ထုဆိုတာနှလုံးသွေးခေါင်းလုံးရှိတဲ့နေရာအရိယဝတ္ထုပါလေနှလုံးသွေးခေါင်းလုံးအဲ့နှလုံးသွေးခုန်လုံးရှိတဲ့သဘောလေးအဲ့ဒီနေရာကိုခါရရုပ်စုခေါ်တယ်နော်ဘုခန္ဓာကိုအစိတ်ပိုင်းနဲ့ပြောမယ်ဆိုရင်ယင်ချိုင်းက
ခန္ဓာကိုယ်စိတ်ပိုင်းနဲ့ပြောမယ်ဆိုရင်ဒါကြောင့်ယောဂီတို့ဒေါသဖြစ်ဘူးမလားဒေါသလေးပေါ်ရင်ဒုမာပေါ်မနောဆိုတာဟာရယဝိတုဟာရယဝိတုကနှလုံးသွင်းအောင်လို့ရှိတဲ့နေရာခန္ဓာကိုယ်စိတ်ပိုင်းနဲ့ပြောရင်ဒါကြောင့်ဆိုတော့ယောဂီတို့နားလည်လာပြီနော်အဲ့ဒါဒီဒေါသစိတ်လေးတွေပေါ်လဲပေါ်လားဖြတ်စဒေါသစိတ်လေးတွေထလဲထကြွလာရောပေါ်လဲပေါ်လာရောဝိညာဉ်တိတွားရည်စိတ္တစမေဝါဆိုတဲ့အတိုင်းဒီဒေါသစိတ်ကလေးချမ်းလို့နှလုံးသွင်းပုံလုံးနေဉာဏ်လာရတဲ့ရချက်တွေဉာဏ်လာကာယဝိညာဉ်ကိုစိတ်ဝိညာဉ်ကာယဝိညာဉ်ဆိုတဲ့ခန္ဓာကိုအမှုရာတွေကြမ်းတမ်းလာတယ်ဟုတ်လားဒီလက်တီးတွေဆုပ်လာတယ်လက်မောင်းတွေကြမ်းလာတယ်အခြေတွေဆောင့်နေလာတယ်နှလုံးတွေပြူလာတယ်ခန္ဓာတွေကြိုက်လာတယ်ကိုယ်မူရည်ကအစကြံကြံတဏှိတွေဖြစ်လာလို့ထွက်လာတဲ့ဒေါသီကံကလည်းပဲကြံကြံတဏှိတွေဖြစ်လာဟုတ်လားဟုတ်ပါဘူးဘလောက်ပဲတိခါပုံနဲ့အငြင်းရင့်နေပါလေဆိုပြောပြောပါတော့တကယ်ဒီဦးနှင်းကဒေါသတွေပေါ်လာတဲ့အချိန်မှာဒေါသအနေအားဖြင့်ထုတ်ပြန်မှာနဖူးအနေထားတဲ့တော့ဖြစ်လာတယ်ကြံလာတယ်ခက်ခံလာတယ်အလိုပါလားကျန်းကျန်းလာတဲ့ခက်ကံကနောက်မှချစ်ချစ်တတိယရတဲ့တောင်းအဲခက်ကံကိုကျန်းကျန်းမှုဟာရေရှည်မဖြစ်ပဲနဲ့ဖြစ်စေခဏလို့ပြောရတဲ့အတိုင်းချုပ်သွားတယ်။ပြန်မြင်ရတာဖြစ်ကျော်တူတာပေါ့ဗျာ။ဟုတ်လား။ဒါကတော့ရုပ်တွေကိုတောတာတယ်ဘောတာဖြစ်တာပဲ။တသက်ကံလည်းဘောတာဖြစ်တာပဲ။ဒေါသကပြီးတယ်မပယ်နိုင်တာကအနာဂါမိမတ္တလားပြီးတယ်ဖြစ်လိုက်တယ်။ဟုတ်လား။အနာဂါမိမတ္တပဲဟိုအရတ္တနာရတ္တကပြောစရာမလိုတော့ဘူးသူကတော့နော်။အဲ့တော့အနာဂမ်တိမကဒေါသကိုပြီးနိုင်ကြတာဆိုတော့ကသောတာပန်နဲ့ဒေါသဖြစ်တယ်တခါနဲ့ကြောင့်လည်းဒေါသဖြစ်တယ်ဒါပေမဲ့ပုထုဇဉ်ရဲ့ဒေါသနဲ့တော့မတူဘူးလေဒေါသတော့ဒေါသပဲပုထုဇဉ်ကဒေါသဖြစ်ဖြစ်ကျော်ရှိတယ်သောတာပန်ကဒေါသဖြစ်ဖြစ်ကျော်တူတယ်ဒေါသဖြစ်ဖြစ်ဖြစ်ချင်းနောက်ကနေဉာဏ်ကချက်ချင်းလိုက်တယ်သူ့နဲ့သူလည်းဉာဏ်ကချက်ချင်းလိုက်တယ်ဘေးကတိပြေးတယ်ချက်ချင်းကြီးကြီးသွားတယ်ဘာသာမျိုးလေးတော့နော်ဒါသောတာပန်ကရဲ့စိတ်နဲ့စိတ်ထားနဲ့ဘုဒ္ဓတရားစစ်စစ်သားရဲ့ကွာခြားချက်တွေပါ။ငါကောင်းပြီးထားလိုက်ရတယ်။ဒါကြောင့်မလို့ယောဂီဘုရားအားလုံးတို့ကောင်းလို့ဘာသာဖြစ်ဘူးလား။ဒါကြောင့်မလို့ပါဠိတော်ကပါပြောတယ်ဆိုတော့မနောဘုဒ္ဓငမဓမ္မမနောပြတ္တမနောမေယမနာတာစေပတုတိနာပါတိဝါကရတိဝါဒါတံနံဒုက္ခံအတွေတိသတ္တဝဝဟာရောပဒံပါဠိ။အဲ့တော့မြန်မာလိုပြောတဲ့အခါကျတော့မိမိရဲ့မနာသာစေတုံတိသာမနာသာဆိုအကယ်၍ညာတော့ဒုက္ခကျမ်းတတ်တဲ့ဒေါသဆိုလို့ဘုရားကဖျက်ခနဲ့ပေါ်လာတယ်ဆိုရင်မနာသာစေတုံတိသာဗာတတိဝါကရောတိဝါဗာတတိဆိုတာကပြောဆိုတာကရောတိဆိုတာပြုလုပ်တာအဲ့တော့ဒေါသဝင်တဲ့တေးပြီးတော့မှပြောဆိုမှုပြုလုပ်မှုအားလုံးဒီနုညံ့မှာလားကျမ်းတတ်မှာလားဒါရုပ်လို့ဆိုတာလက်တွေ့ပါပဲနော်အဲ့ဒေါသလေးဖြစ်တဲ့ဆိုတော့ကဒေါသနာမပါလိုက်လေဥပါဒာဥပါဒာလိုက်ပြီမပြောရမနေနဲ့မဆိုရမနေနဲ့မရရမနေနဲ့မတရမနေနဲ့မဝေးပိုင်ရမနေနဲ့မပတ်ပတိတိုင်းဟုတ်လားရေလူကြီးမှန်မနေတက်ကြီးမှန်မနေတက်ငယ်မှန်မနေဒီဝဲလူမှန်မနေအာလေးစားတဲ့ပုဂ္ဂိုလ်မှန်မနေဟာဘာလို့သူဘာမှမကြည့်နိုင်တော့ဘူးသူပြောလို့ကမနေဝဲတောင်းနေတယ်အဲ့ကိလေသာမျိုးဝေါ်တောင်းနေတဲ့အခါကျတော့သူရဲ့ပြောဆိုပြုလုပ်မှုကာယကံတွေကလည်းကျန်းကျန်းလာဝစီကံတွေကလည်းကျန်းကျန်းလာအဲ့မှာကာယကံဝစီကံတွေကျန်းတဲ့ကံတွေတော့ပါရိညာကာယကံဟောနာဘောတုပါဒံဘောနာဥစ္စပေကံကံတော်ပါတခါလောကကြီးနဲ့အကြံပြုတာအဲ့တော့တိတ်လိုချင်လို့အားဖြင့်လိုချင်တာကတော့ပါဆွဲဆွဲလမ်းလမ်းမရမနေနိုင်လိုချင်တာကဥပါဒံဒီလည်းတကယ်လောဘကိုကြည့်တဲ့ဥပါဒါနော်ကာမှုပါဒါလို့ခေါ်ပါတယ်အဲ့တော့ဆွဲဆွဲလဲလဲကိုကြည့်လိုက်တာကဥပါဒါပြီးတော့ပြောတဲ့ညာမသိမပြောတဲ့ညာမသိကျန်တဲ့ညာမသိမကျန်တဲ့ညာမသိစသည်ဟာဘာမှမစဉ်းစားနိုင်တော့ဘဲနဲ့ပြောပြလိုက်တာဆုံလိုက်တာအခမရရပြောလို့အမေဒီလည်းပဲပြမလိုက်တာပဲဆရာသမားတို့လည်းပြမလိုက်တာပဲဟိုရုပ်ဆောင်ဆိုကြည့်ပါလားအစံတတ္တကအဖေကိုပြန်တတ်တယ်ဆိုတာကဒီလောဘစိတ်တွေရှင်နေနေကျင်တဲ့လောဘစိတ်ဒီအရှင်ဒုလက်ကဘုရားရှင်ကိုတော်မြတ်သူ့ကိုကြောင်မောင်းစင်ပြီးထုတယ်ဆိုတော့ဒီလောဘစိတ်ပဲအဲ့ဒါငါဒီငါဘုရားပြုချင်တယ်ဘာဖြစ်လို့လဲဆိုတော့လာဘတက်ကာယဒီလောကလက်လာဘနဲ့ပတ်သက်တယ်
ก็เป็นแล้วก็บ่พอใจนะพี่น้องอ่ะนำแม่ทุกข์นี้ตึกๆมาจ่อชาขึ้นน่ะดิอศีโยระก็พี่เนี่ยก็ตะตาก็อชวินยังอติเนี่ยอตันยังเป็นญาณอยู่นะโอ้พญาริเสียมาดูพญาเจ้าจริงอ่ะแต่ตะเกยยวยเจ็ดสึกอ่ะโลกทุกคนละทิศาติเอาลงมั้ยโลกอ่ะทุกทิศาติโตทุกคนละทุกข์โลกอ่ะละมาลงมั้ยธรรมะโลกละวัตโตมังค์อ่ะละเนี่ยผู้ทุกคนละทุกข์ก็มีอยู่ซะแล้วธรรมะโลกละอารมณ์ของทุกข์ก็ล้มยอมเอาแก้ไขผู้ชะล้มยอมจนธรรมะนี้น่ะเนี่ยที่ปี้ไหนผู้ด้วยปล่อยหมดมาพญาเจ้าจริงอจิญญูกันก็ไม่เข้าผู้อาการว่าญาณก็ไม่เข้าผู้นำมาโดนเล่นจ่อจ้าโดดมาบุลั่นล่ะปอผู้ด้วยพญาขึ้นเอาจริงแกดาไม่เข้าผู้พญาเนี่ยจิตหนองด้วยพญาสิทธิ์เนี่ยดีเยเจ้าตัสสาติโกตระวาวินญาณอารมณ์บาติสิจิญโลตระวาวินญาณตระวาวินญาณกบาตุกบาตาตระวาอนันตบาตาดูไม่ควรชาแล้วเนี่ยอารมณ์ตระวาอนันตโกตัสสาติญาณนี่ปูยาด้วยพญาขึ้นเอาจริงหนองด้วยกันအဲ့ဒါဖျားစစ်ဖျားမှန်တို့ရဲ့ဖျားပြအောင်ကြည့်ရတဲ့နံပါတ်1အဓိကကြီးချက်ထားပဲဟုတ်လားဒီအချင်းညကံကိုခေါ်ဘူးနော်ဟောအရှိတို့ကဖျားပြဖြစ်တယ်ဆိုတာကလန့်လာပါတဲ့ဖြစ်ချင်တာနာမည်ကိုယ်လေးနဲ့ဖြစ်ချင်တာအတန်ဝန်းများတဲ့ဖြစ်ချင်တာတကယ်ဖျားစစ်ဖျားမှန်တဲ့ကြတာအများကြီးမကွာဘူးလားကွာပါပါအဲ့ဒါကြောင့်မို့သူကနောက်ဆုံးလူချင်းလည်းမကလူချင်းနဲ့လောဘစိတ်ကနေမဖြစ်လာတော့ဥပါဒဏ်ဥပါဒဏ်ကပြီးအာကြီးသွားတယ်အာဇီကလည်းအများဖရားတည်သူဖရားထုံမယ်လို့သူစပြီးတော့မှဖရားကိုကြောက်မောင်းစင်ပြီးတော့မှမထူလားထူလားဆိုလိုချင်တာတေချာမကြံလားကြံလားအဲဒီစားဒီတေချာကလည်းစဉ်းစားကြောက်သွားလားအဲ့ဒါဘာကြောင့်လဲဆိုရင်ဒီကိလေသာနောက်ကဘာမလိုက်လို့လဲမြန်မာပြည်ကိလေသာနောက်ကဘာမလိုက်လို့မြန်မာပြည်ဒါကြောင့်အာရုံကဘာမလိုက်ဒေါသဖြစ်ဘူးလားဖြစ်ပါရဲ့ဒေါသဆိုတာဘာတရားလဲအဲ့ဒီတော့နိဗ္ဗာန်ဆိုတာဘာပြောတာလဲမင်းငြိမ်းကိလေသာနိဗ္ဗာန်ဆိုပါလေငြိမ်းကိလေသာကိလေသာကိလေသာနိဗ္ဗာန်ကိလေသာကိလေသာလို့ဒီတော့ချုပ်ငြိမ်းချင်သွားငြိမ်းချင်ချင်ဒီနိဗ္ဗာန်ကနိဗ္ဗာန်ကြီးကိလေသာလုံးမှငြိမ်းတဲ့ဘောဘာလို့ခေါ်လဲနိဗ္ဗာန်ပဒမတာကိလေသာမှငြိမ်းသွားတဲ့ဘောလို့ဘာလို့ခေါ်နိဗ္ဗာန်အဲ့ဒါကြည့်ရုပ်လို့ဒေါသလည်းများဖြစ်ဘူးသလားအားလုံးကိုမိတာတော့အားလုံးကိုမိတာတော့သိချာနာထောင်ဒါနိဗ္ဗာန်ကြောင့်ပြမဲ့ဆိုအင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်တယ်ခန္ဓာပရိပတ်တလို့ပါဒီနိဗ္ဗာန်ကနိဗ္ဗာန်ကိုခန္ဓာဉာဏ်ရောအလုံးနဲ့ရှင်းပြအလုံးနဲ့လုပ်ပြီးသိသိချာချာနာထောင်မှနားတယ်မယ်အလုံးမှမှာပဲနဲ့နိဗ္ဗာန်ကိုပိဋကတော်မှပြာချပြီးတော့မှပိဋကတော်မှမြည်ပြီးတော့မှရှင်းတယ်ရှင်းလို့လည်းနားမတယ်နားထောင်လို့လည်းနားမတယ်ဘောပေါက်လားဒါဖြင့်နိဗ္ဗာန်ရဲ့သဘောကိုပရိယတ်ပြမှာတော့မှတ်တမ်းအပြည့်တင်ထားခဲ့တယ်တကယ်တော့လက်တွေ့အဲ့ဒီနိဗ္ဗာန်အရာကလက်တွေ့သိချင်ကိုယ်တိုင်ခန္ဓာပါဘာရောက်လို့မလဲစေတီဖတ်ရတဲ့စေတီပြောက်လို့ပေါ့ယောဂမပြောက်ဘူးနော်ယောဂပြောက်ချင်အဲ့ဒီစေတီအတိုင်းမလိုရမလဲပါပါဘုရားတောက်လို့လည်းမရဘူးနော်ရန်တောက်ရင်စေကလည်းစိတ်ဖြစ်တယ်ရန်တောက်လိုက်ရင်စေကလည်းစိတ်ဖြစ်တယ်ကောင်းမှန်မကျွမ်းကျင်တဲ့ပုဂ္ဂိုလ်ကဆက်ထားတဲ့စေတ္တောက်ပိုက်စင်ဖြစ်မှာပေါ့ဟုတ်မလားရေအကမောနာဆိုစိတ်ဆက်ကျွမ်းကျင်နေမှလည်းတကယ်ပညာရှင်တွေဆက်ထားတဲ့စေပြီးတော့ဘယ်ချိန်ဘယ်လိုတောက်ရမလဲဆိုတော့နီးစင်းနဲ့လမ်းညွန်မှုအဲ့ဒီအတိုင်းသွားမှသာလေစေရလို့ကမှယောဂဝင်တဲ့ပတ်သက်ပြီးခွာဖို့လည်းဖြစ်စေတယ်အဲ့ဒါမလို့ရှိရင်တော့မကျွမ်းကျင်တဲ့စေရနဲ့တွားတွေ့အဲ့ဒီစေရလို့ပါလေဖြစ်လေအစိတ်ကြီးဖြစ်တာစေတောက်မှလို့ဒေတာကိုညာနေတယ်စေတုမာလို့ဒီပါတယ်စေတောမာလို့ဒီပါတယ်ကဘာမှအများကြီးရှိတာရှိတာပါပါရေပါမိတာကအဲ့တော့ဒီအားလုံးတို့ကလည်းဆံမှာဒါအဲ့တော့ဒေါသစိတ်ကလေးကပေါ်ရင်ဒီမှာပေါ်တယ်အဲမနောဆိုတာဘယ်နေရာလဲအရိယဝတ္ထုအဲအရိယဝတ္ထုအရိယဝတ္ထုကနှလုံးသွင်းကုန်လို့ရှိတဲ့နေရာနော်ဟောပြီအဲ့တော့ဒေါသစိတ်ကလေးကဖြန်းဆိုမနောမှာပေါ်လာတယ်ပေါ်လာတဲ့ကျုပ်ကအော်ဒါဒေါသစိတ်ကလေးကလားလို့ဖြစ်ပြလိုက်အဲ့ငကုန်တော့တော့ရုပ်လိုပုံပေါ်တော့ထုံးစံတိုင်းဆိုရင်ဒေါသဒေါသုပါဒံဒေါသအောက်ချက်တဲ့ကံအာလုနာလေလားပရိစ္ဆေသဘောပတ်လို့ဆိုတာက၃ဘက်ပေါ့နော်တဏှာဥပါဒံတဏှာနေရာမှာဒေါသနေဖြစ်လာဒေါသဒေါသုပါဒံဒေါသအောက်ချက်တဲ့
အဲ့တော့ဒေါသနဲ့ဝေဒနာကိန်းနေပြီဆိုရင်နေရာကတ္တာလေးငြိဒိတလားဥလာမလားဥလာပါဘူး။ဒီငြိဒလားပြာယာကတ္တာ။ပြာယာကတ္တာ။ငုညံဒလားခက်ချံလား။ခက်ချံပါဘူးဗျာ။ဒါမဲ့ငုညံနေတဲ့ပုဂ္ဂိုလ်ခက်ချံသွားတယ်၊ငြိတဲ့ပုဂ္ဂိုလ်တွေဥလာမလာတယ်၊တည်နေတဲ့ပုဂ္ဂိုလ်တွေပြာယာခက်လာတယ်ဆိုတာကဘယ်သူရဲ့တတ်တယ်။ဟုတ်ပါဘူးဗျာ။ဒေါသဆိုတဲ့သဘောလေးပေါ်ရင်ပမာပေါ်။ပမာပါဘူး။နမောတောသုံးသာကျမ်းကတော့ဒေါသ၊ဒေါသပါတဲ့ဒေါသအစွတ်တဲ့ကံပျော်ပလိုက်၊စုပလိုက်တာဝေဘာမဲ့တာဖုတ်ခပ်လိုက်တာတိုက်ခိုက်လိုက်တာဒုက္ခသိဉာဏ်ဟောတာတော့ဖဲကောင်းပြီ။အခုတော့ဆရာသမားနဲ့ဘုရားရှင်ကိုတော်မြတ်ကြီးနဲ့ဆရာသမားကလည်းအေးတိကျကျယောဂီကိုဘုန်းကြီးတို့ဆုံးမနဲ့လက်ဆောင်ရပါပြောလဲဆိုတော့ဗာဒေါသစိတ်တော်မှာကဒေါသစိတ်တံပိပဇာနာတိသမတနာရှိပြီ။ဗာဒေါသစိတ်တော်မှာကဒေါသစိတ်တံပိပဇာနာတိတဲ့ဒေါသစိတ်လေးပေါ်လာဒေါသစိတ်လေးမှလာလို့ဒီပြလာဒေါသစိတ်လေးပေါ်လာရင်မလည်းလေဒေါသစိတ်လေးဒီပြလာဒေါသစိတ်လေးကပေါ်ရင်မမာပေါ်မမာပေါ်ဟုတ်ကဲ့ကြည့်လိုက်တဲ့ဉာဏ်စိတ်ကြီးကလည်းပေါ်ရင်မမာပေါ်မမာပေါ်အဲ့လိုမနှောမှာဆိုပြီးမနှောဤတဏှာနဲ့မှာပေါ်ကြနော်တဏှာနဲ့မှာစိတ်နှစ်ခုပြန်ပေါ်ရုံသုံးစားရှိတဏှာနဲ့မှာစိတ်နှစ်ခုပြန်ပေါ်ရုံသုံးစားရှိပါဘူးရှိဘူးနော်အဲ့ဒါဒေါသစိတ်ဒီပါလာလို့တိလိုက်တဲ့အချိန်မှာတိတဲ့စိတ်ပဲရှိတော့တယ်ဒေါသစိတ်ကရှိတော့အဲ့ဒါကိုပါဠိတော်ကပြောတယ်လေဧကံစိတ်တံတမ္မာယုတံလို့ပါဠိတော်ကပြောလို့ပြတယ်ဧကံတမာရောစိတ်တံစိတ်တိတမ္မာယုတံတထာနာတိ၌ကောင်းစွာဖြစ်ပေါ်တိအဲ့ဒါဒေါသဆိုတဲ့သဘောတရားကြီးသူကအချမ်းပိုက်ဆိုင်တဲ့ပုံမှာပဲနေရာမေးလေဒေတာမေးလေဌာနမေးလေအခြေအနေလေဟုတ်မလားလေဘုရားကဘုန်းတော်ကုသစင်လေကုသစင်ဆိုတော့ဘုရားရှိခိုးနေတယ်လေဒေါသမပြုလို့ပြောလို့တရားထိုင်နေတယ်ဒေါသမပြုလို့ပြောလို့မဆူကြပါဘူးတရားထိုင်တာဝေဒနာလေးရက်တယ်အဲ့ဒီဝေဒနာကိုသိမှတ်နိုင်တော့ဝေဒနာကိုအကြည့်တယ်ဝေဒနာကိုခါရဲအကြည့်ပြုမှလုပ်တယ်ဆိုတာမချိန်မနှက်နဲ့ဒါနဲ့ပြင်ပြမှလုပ်တယ်တခြားကဒေါသဒေါသပဲခြေလေးကကြိုက်လာတယ်ခြေလေးကဝဲတယ်ဒီဝင်ဒီလူစအတန်မှာမချိမတတ်နေတာပါလို့။ဟုတ်ပါဘူး။ဟောချင်းလာတဲ့ကလေးလက်မောင်းလေးစားလေးရပြီးကြောဒီကနားလုံးမှာကိုက်တယ်ကြားနဲ့အောက်။အဲ့ဒီအပေါ်မှာမချိမတတ်နေတာပါလို့။ဟုတ်ပါဘူး။ဒေါသပဲ။ရှင်းရှင်းလာလေ။အဲ့တော့ဒီကဏ္ဍပေါ်မှာရုပ်တွေတရားထိုင်နေတဲ့ဒေါသကပေါ်နေတာပဲ။တရားရှိခိုးနေတဲ့ပေါ်နေတာဈေးရောက်နေတဲ့ပေါ်နေတာ။အာနိုင်ငံရေးတာရေးသမီးစီပွားရေးလုပ်နေတဲ့လေ။ပေါ်နိုင်တာပဲရုပ်တွေဒေါသကထိုင်နေလဲပေါ်နိုင်နေရက်နေလဲပေါ်နိုင်နေသွားနေလဲပေါ်နိုင်နေတရားနေလဲပေါ်နိုင်တာပဲစဉ်းစားကြည့်လေရုပ်တွေကွန့်ကွာตาจ้องตะมีจ้องတွေးပြီးတော့ငါတို့တော့ပြူးလဲဆွဆွနဲ့ဆွဆွနဲ့ဒါမှကြပါအတိမမပြူးငါတို့အုတ်ကြီးဟိုမှာပြီးတော့ငါတို့ပဲခံရအောင်ရှောက်တွေးပြီးတော့တွေးတွေးပြီးတော့ပါလိုက်တာတွေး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 လာပြီးတော့နေရပေါ့နေကြအရှိုးရရှိတော့တိုင်ရမြန်ပေါ်လာတယ်အဲ့ဒီမှာတရားနဲ့ချက်ပြီးတော့မှဆွေးနေတာအဲ့ဒါတခြားကဒေါသလားဟုတ်ပါဘူးဒေါသသူများအယူပြဲဒီဒေါသနဲ့နှိစ္စတာလားဘောပေါ့လားဟုတ်ပါဘူးတက်တန်းရဲ့ရုပ်လိုအာမတော်ကလည်းမှတ်ထားပါအဲ့ဒါဒေါသလေးကပေါ်ရင်ပမာပေါ်လဲဟုတ်ပါဘူးတကယ်တော့ရှင်းလို့မှရှင်းရမယ်အလေးရှိကောင်းကောင်းလို့တောင်းလို့သူပေါ်တိုင်းသိတယ်နော်အပေါ်လည်းချစ်ချင်းသေးတာတော့ကဲကျန်းဆိုဒေါသလေးဖြစ်လာတယ်ဒေါသလေးဖြစ်နေပုံကမှာပေါ်ဒေါသကပေါ်ရာဌာနကိုဒီမှာတော့ရှိနေရမှာနော်ဒေါသဒီနှစ်ခုမှလည်းမပေါ်ပါဘူးလက်မှလည်းမပေါ်ပါဘူးခြေောက်မှလည်းမပေါ်ပါဘူးဒူးကောင်းမှလည်းမပေါ်ပါဘူးခါမှလည်းမပေါ်ပါဒေါသဒီကမှာပေါ်နော်ဒီပင်ကမန်ဧကစာရံအတ္တရိရံဘူဟာတယံယေစိတ်တတ္တိတံဒီမောက္ခံဒီမာရပတနံတရားသဘောကိုဖြတ်လိုက်တဲ့အခါမှာကိုယ့်ရဲ့အတ္တနမှုမပါစေနဲ့ပရိယတိနဲ့အညီမဖြစ်ရဘူး။ဟုတ်မလားလေ။တရားကလည်းဒီကြောင်ဟောတယ်။တို့ကဘာမှထင်စရာကိုမလိုဘူး။တရားဟောပါဠိတော်ကိုဘုန်းဘုရားမြန်မာပြန်ပြရုံးမရှိတယ်။ထွင်မထွင်နဲ့ထွင်ရင်လွဲတော့မှာ။ဘာဖြစ်လို့ထွင်လိုက်တာလဲဆိုတော့ဖျားပေါ်မှာယုံကြည်ချက်အားနည်းတယ်။တရားရဲ့အဆုံးမှာအောက်ပါတော့တိကျမလေးလာလို့လိုက်ထွင်နေကြတာ။ဘောမှမလားလေ။ဒါကြောင့်တရားပြတဲ့ဆရာသိရေးကြီးတာပဲ။ဒီရည်ရမထွက်နိုင်နဲ့ထွင်လွဲတော့မှာထွင်လွဲတော့မှာပါဠိတော်တိုင်းကတော့မမဆရာကိုစစ်တာချက်ရှေ့ပညာရှိသူတော်ကောင်းကြီးကပရိယတ်ကြီးနဲ့အညီကျူတာအထုတ်ခဲ့တာလည်းပဲအတွေ့တော်အသားတော်အကျိုးတော်ကတတ်တော်ကြီးချက်ပုံပြီးလေ
စီပညာရှိသူတော်ကောင်းတွေလျှောက်တဲ့တန်းချောင်းအတိုင်းတပိမတင်းလျှောက်လန်းတာကိုခေရဝါဒကျင့်စဉ်လို့ခေါ်ရပါဗျာ။ဘာကျင့်စဉ်လဲ။ခေရဝါဒကျင့်စဉ်ပါဗျာ။ဒါဖြင့်ဒီမှာပါဠိကဘာပြောလဲ။ဒုရင်ကမဏိကသရအပ္ပလူရံကုဟတယ။အပ္ပလူရံကုဟတယ။နဲ့ရေစိတ်တဲ့တဲ့မေတ္တာမြတ်ကံနိပါရပါဏာဆိုလိုချင်တာကဒေါသစိတ်တွေကဘုံမှာပေါ်လဲဆိုရင်မနှောမှာပေါ်တယ်မနှောဆိုတာကဟာရယဝတ္ထုကုဟာတယံဆိုတာအဲဒီဟာရယဝတ္ထုပြောတာဟာရယဝတ္ထုကလိုက်ကောင်းတယ်သူလေးကပြောတာပေါ့နော်အဲဒါအပ္ပရိဏအပ္ပရိဏဆိုတာစိတ်မှာပုံတရားမရှိဘူးတဲ့စိတ်မှာမရှိဘူးလေအဲအပ္ပရိဏစိတ်မှာပုံတရားမရှိပါဘူးတဲ့ကုဟာတယံနဲ့လိုက်ကောင်းတယ်သူကမနှောဟာရယဝတ္ထုနှလုံးသွင်းခုန်လို့ရှိတဲ့နေရာမှာပေါ်လာပါတဲ့။ဒါကြောင့်ဒေါသကြီးပေါ်ရင်ဗမာပေါ်ဗမာပေါ်။ဒါကြောင့်ဒီယောဂီတို့ဘုံတော်ကရှိရင်လည်းဗမာရှိလို့ဗမာရှိလို့ဒေါသကြီးပေါ်ရင်ဗမာပေါ်ဗမာပေါ်ရှိရင်လည်းဗမာရှိလို့ဗမာရှိလို့ဆက်လိုက်တော့တိတဲ့စိတ်လေးဟောတာဒေါသမှလာလို့တိတဲ့စိတ်လေးကတော့ဗမာပေါ်မယ်ဗမာပေါ်ဒေါသစိတ်ကလည်းဗမာပေါ်တိတဲ့စိတ်ကလည်းဗမာပေါ်ဒေါသစိတ်ကလည်းဗမာပေါ်တိတဲ့စိတ်ကလည်းဗမာပေါ်အဲ့လိုမနှောအိတ်တစ်ခုတည်းမှာအခုလိုစိတ်နှစ်ခုပြန်ပြီးပေါ်လို့မရပါဘူး။ပေါ်ရင်ထူးဆန်းတယ်မရပါဘူး။ဥမာယုတ်ကြည့်တဲ့နားနဲ့ယုတ်လို့ပြောတတ်မယ်။ယုတ်လို့မချူဆိုင်တဲ့တရားနာနေတာကရှုဆိုင်နေတာ။ရှုဆိုင်နေတာ။ရှုဆိုင်နေတော့ဒါနဲ့ရှုခြင်းနဲ့စိတ်ကြဘာလို့လဲလဲရှုတာ။အဲ့တော့ရှုခြင်းနဲ့စိတ်ကမနှောမှာပေါ်တယ်။ရှုတဲ့စိတ်ကနှာခေါင်းမှာပေါ်တယ်။ရှုခြင်းနဲ့စိတ်ကလေးပေါ်တော့မှာชอบวางแล้วชูได้สิทธิ์สามตัวเองชูจินะสิทธิ์นี่ปอมแล้วมันชูได้ตีว่าชูจินะแล้วชูจินะชูได้หรอล่ะเออชูจินะสิทธิ์นี่ชุบไปแล้วมาชูได้สิทธิ์นี่ปอมนี่ล่ะสาธุนะแล้วชูจินะสิทธิ์ก็มน้อมมาปอมแล้วชูได้สิทธิ์ก็นักเอามาปอมเข้าไปเนาะแล้วยกตัวหน้าเนี่ยจะมั้ยชูนี่ได้ฉิมมาบาสิทธิ์เนาะไอ้ฉิมมาใช้สิทธิ์ปอดล่ะปอมလို့မယ်ရှုစိတ်ကလည်းနှာခေါင်းမှာပေါ်မယ်ရှက်စိတ်ကလည်းနှာခေါင်းမှာပေါ်မယ်ရှုစိတ်ကလည်းနှာခေါင်းမှာပေါ်မယ်ရှက်စိတ်ကလည်းနှာခေါင်းမှာပေါ်မယ်အာလောဘကလားဟိုဘယ်ဘက်နှာခေါင်းကညာဘက်နှာခေါင်းမှာရှောင်းကိုရွေးနေတော့အဲ့ဒါလည်းတစ်သက်ထွင်းတာဗျာအဲ့ဒါကျမကဘယ်ဘက်နှာခေါင်းကဝင်လာလားညာဘက်နှာခေါင်းကဖတ်လာလားညာဘက်နှာခေါင်းကဝင်လာလားဘယ်ဘက်နှာခေါင်းကဝင်လာအဲ့တော့အောင်ဆက်ပြီးလို့ပြီးပါရှိသူကပြဿနာပြောတော့ဟာအဲ့ဒါတရားမဟုတ်ဘူးဟိုအောက်လူတွေရှက်တော့လုံနေတာအဲ့ဒါတရားနော်ဘုရားလည်းမဟုတ်ဘူးအဲ့ဒါတရားဟိုခါလေးဝိပဿနာလောကမှာဘုရားမဟုတ်တာလေဘုရားဟုတ်တယ်တော့ရှော့လုတ်လိုက်တယ်အများကြီးပြတာအဲ့မှတ်သားရဲ့တူဒီရှုတဲ့သဘောကလည်းနှာခေါင်းမှာပေါ့နှာခေါင်းဆိုလည်းနှစ်ပေါက်လုံးမှာပြောလိုက်တော့ဘယ်နေတာလဲယူဘယ်နေတာဆိုတာပြည့်တတ်တယ်ဒီဟုတ်တယ်မလားလေတဲ့တိုင်းကြံမလိုက်တော့ရှူနေတဲ့ချိန်မှာပါစေလေးနဲ့အဲ့ဒီရှူနေတဲ့ချိန်မှာစိတ်တဲ့စိတ်ကြီးပေါ်မှာပေါ့ပါပါဘုရားစိတ်တဲ့စိတ်ကလည်းပေါ်ရင်မှာပေါ့ပါပါဘုရားရှူတဲ့စိတ်ကလည်းပါပါစိတ်တဲ့စိတ်ကလည်းပါပါတနည်းအားဖြင့်မှာရုပ်တို့ဒီစိတ်နှစ်ခုပြိုင်ပေါ်ရုံသံရှိပါဘုရားမရှိဘူးရောက်နေတယ်ရဲ့ဒါစိတ်ကြီးမှာစိတ်ဒါစိတ်ကြီးမှာစိတ်အာလောဘကလားအဲ့ရှူတဲ့ချိန်မှာပါစေရှူလည်းပြပါအရှိတကလေးရှိသေးလားရှူပါဘူးဘာလို့သွားပြီတော့ပြည့်ပြည့်ပြက်သလားအစားတို့လားရှူတကလေးချုပ်ပြီးတော့ဆိုင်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 အစားဟုတ်တယ်လေရှူနေတော့ငါပါစေလေးလေဟုတ်လားရှူသေးဆိုအမေတို့ခေလို့ဘူတော်ကောင်းတော့အားလို့ပြီးတဲ့တို့ညီအမမလေးပြီးလိုက်တဲ့အတွက်ဒါရှူစိတ်ပါလားလို့ပြီးလိုက်တဲ့အတွက်ငါရှူတယ်ဆိုရဲလာအောင်လားအမတက်ကာရဖြစ်တည်ပါဠိစင်နာလေးပါဠိစင်နာဟောတက္ကရာစိတ်ကိုစိတ်မှန်သိလိုက်လို့ပါဠိစင်တက္ကရာပါဠိစင်ရှုလည်းဒီပါအရှိတကြီးရှိသေးလားရှိပါပါဘုရားကြီးတို့တက္ကရာဘုရားကြီးတို့တက္ကရာပြတ်သွားတာလေးကိုသိလိုက်တဲ့အခါမှလို့ခိုင်းတယ်မြဲတယ်ဆိုတဲ့ဒီလောက်မလားရှိပါပါပါဠိစင်တက္ကရာပါဠိစင်ဟုတ်ကဲ့ရှုစိတ်ကလေးချုပ်ပြီးသွားရင်ပြတ်သွားသလားရှက်စိတ်လေးအစားတို့လားရှက်စိတ်လေးအစားသာဓုလေးတိရကြောပြတ်တယ်ဆိုတဲ့ဒီလာဝနာပါပါပါဘာဖြစ်ဖြစ်ဆိုတော့ဒါကမေဖြစ်ဝိတ္တိဆိုတာဟုတ်လားမနေ့ကပြောတာဝိတ္တိမလေးတိတိလာဝိတ္တိနှစ်ကစေတာဝိတ္တိသုံးကမေဖြစ်ဝိတ္တိဒီရဲ့မေဖြစ်ဝိတ္တိကြာ
ရှင်းရှင်းလားဒါပေမဲ့ယုတ်တို့စိတ်တို့ယုတ်တို့ဝေဒနာတို့အာရှုခံအရှုဉာဏ်တို့တိမ်ပေးနေတာအဓိကဘယ်သူပြုတ်ဖို့ပါလဲဒေဒီဖြစ်ဖို့ပါအဓိကတိမ်ပေးနေတာဘယ်သူပြုတ်ဖို့လဲဒေဒီဖြစ်ဖို့ပါဒါကြောင့်ဒေဒီဝိသုဒ္ဓိလို့ခေါ်လားဒိဋ္ဌိပြုတ်ခြင်းနဲ့ဆိုရင်ယုတ်တို့နံတို့ကိုနားလျောက်သိရမယ်စိတ်ကိုစိတ်မှန်သိအောင်သိပေးရမယ်ဝေဒနာကိုဝေဒနာမှန်သိအောင်သိပေးရမယ်ဓမ္မကိုဓမ္မမှန်သိအောင်သိပေးရမယ်ခန္ဓာငါးပါးခန္ဓာငါးပါးသိအောင်သိပေးရမယ်အဲ့လိုခန္ဓာအာရဏတ္တသသတိအပြင်အရှိတ္တအရှိညာစိတ်ကိုဝေဒနာသိပေးနေတာအရေးကြီးတာကဘယ်သူဖြုတ်နေတာလဲဒိဋ္ဌိပြုတ်နေတာဘယ်သူဖြုတ်နေတာလဲတရားနာတိုင်းကယုတ်မတိနာမတိဝေဒနာမတိစိတ်မတိမတိလို့ဆိုလို့ရှိရင်ဘာဖြစ်နေမှာလဲဒိဋ္ဌိဖြစ်နေမှာပေါ့ဒါကြောင့်မလို့ဒိဋ္ဌိဝိသုဒ္ဓိဖြစ်ဖို့အတွက်ဓာတ်ရိုက်ရှုခံရဖို့လေရှုနိမ့်ပန့်ဒီအရှိကအရှိညာတည်တည်ချက်ချက်ခွဲပြီးတော့ဒီပေးရတယ်အာလောဘယားဘာဝိသုဒ္ဓိလဲဒိဋ္ဌိဝိသုဒ္ဓိဒါကြောင့်ဒီလိုရှိဖို့ဆိုတော့ပြောရပြောရဲဒီတရားကျွယ်ခွန်းလာလို့ဒီဝိပဿနာရှုဖို့ကနောက်တာဒေဒီရုံကိုရှိတာပဲဒါကြောင့်မို့ဒီမောင်ကြီးရဲ့ကျင်းစီမို့ဘုဘုဆိုတော့ပြကြီး16ရက်2060 19ရက်2060 18ရက်2060 19ရက်2060အတွဲလိုက်လို့ဆိုတဲ့ပေါ်ထားပါတယ်ဒီရှင်သန္တယထာဥပမာများဒါဒေဒီပြုတ်လို့ဘုံလေးကြည့်ရဲဟောပါတာတိတ်ကောင်းလာပဲဒါကအလွတ်သမားတွေပြောအလွတ်မဲ့အရေးကြီးတဲ့တရားတွေလို့ဒီလိုအောက်မရနဲ့နော်အော်ဘုန်းကြီးတို့ရဲ့ဆက်စရာအလုံးစုံတော်ပါလေ။နည်းနည်းတော့ဘုန်းကြီးရှိရတဲ့ဟောလိုက်တဲ့ဆိုရင်သူဘာကိုထည့်ရမလဲ။သူတောက်လျှောက်တည်တာ။ဒီဘုန်းကြီးရဲ့ဓမ္မရာဒီရဲ့ဆက်စရာတွေကအဲ့ဒီလိုဒီကျွမ်းကျင်နေတာ။ရှင်းရဆရာဘာဟောမလဲဆိုတော့သူကနားထောင်နေရတယ်၊နားလည်နေရတယ်။ပြီးတော့မှမနပိုင်းကဘာကိုထည့်မယ်၊ညပိုင်းမှာဘာကိုထည့်ပေးမယ်စသဖြင့်နော်။ဘုန်းကြီးတို့ကမဟုတ်ဘူးဆိုတော့ဘုရားကြီးရဲ့ဥပနိတရားခံပြီးတယ်ဖြစ်တဲ့တည်းဆိုတော့ဘုရားကြီးရဲ့တရားမဟုတ်ပဲယုတ်လို့နှလုံးသားလည်းကိုခန္ဓာငြိအောင်သင်ကြားဖို့ချပေးရမယ်ဘုရားလေး။ဟုတ်လားနော်။အဲဘုန်းကြီးကကုသစေဖြစ်နေဟောတာလေ။မဟုတ်ဘူးဆိုတော့ဘုရားကြီးကညာနာရှင်ရဲ့ကြီး။အဲ့တော့ညာနာရှင်ရဲ့ကြီးဖြစ်တာအာတော်ဘုရားလေးကပုံခံပြီးတဲ့ရှင်ရဲ့ကြီးကဟောပြတာဆိုတော့ပါဝါခြင်းမရှိပါဘူး။အများကြီးกว่าဒါကြောင့်ဘုံဘုံတို့ကယောဂီတို့ကိုဒီပုလူစဉ်ဉာဏ်ကနေအရိယာဉာဏ်ကိုရောက်ဖို့ရတယ်ကျေးဇူးရှင်ဘုဘုဆိုတော့ပြည့်ကျဲအရိယာသစ္စာဉာဏ်တက်ကြီးကိုတတော်ကောင်းတဲ့နှလုံးသားတို့တိုက်ရိုက်ရအောင်လို့ခွင့်တော်ဆက်သွယ်ပေးတဲ့လုပ်ငန်းကိုလည်းဆောင်ရွက်ပေးတည်ဖြစ်တယ်လို့ဒီနေရာသဘောပေါက်ပါဟုတ်ပြီနော်ကျေးဇူးတဲ့ကောင်းတယ်ဗျာဒါကြောင့်မလို့ယောဂီတို့စိတ်ရုပ်ဝေဒနာတွေသင်ပေးနေတယ်ဆိုတာဘယ်သူပြုတ်ဖို့ပါလဲပြုတ်ဖို့ပါဗျာဒါကြောင့်ရှုနေတဲ့အချိန်မှာစိတ်တော်ဆက်နေတဲ့အချိန်မှာရှင်ရတဲ့ချိန်မှာဆက်နေချိန်မှာအာဒီစိတ်တွေကကွယ်ကွယ်ဝဲလာခင်နေချာချာအဲရှင်တွေပြောလဲခင်နေချာချာဆက်စိတ်တွေပြောလဲခင်နေချာချာအာချင်းရှားတယ်ဆိုတာကလေပုံတရားနေနဲ့ချင်းရှားတာလားတဘောလေးနေနဲ့ချင်းရှားတာဘောလေးနေနဲ့ချင်းရှားတာအာပုံတရားနေနဲ့ချင်းရှားတာလားတဘောလေးနေနဲ့ချင်းရှားတာဘောလေးအံရှိနေတဲ့ချိန်မှာပါစိတ်တော်ဆက်နေတဲ့ချိန်မှာဆက်နေပါဗျာဘောပေါ့နော်အဲ့တော့ဟောနာရှုစိတ်ကိုရှုစိတ်ပါလားလို့ပြလိုက်တော့ငါရှုတယ်ဆိုတဲ့အချိန်လာအောင်မလားအာတရိညာဘုရားပဲပြီးတဲ့အခါကျတော့ဓမ္မသူကြီးပါဠိတော်ကပြောတယ်နိတ္တတနေစီဝါတဘာဝနိတ္တတတတလောယတတဘောဟနမေနိကင်းပုံတရားမရှိဘူးလို့ပြောတာနော်အဲ့ဒါဝိပဿနာရှုတဲ့ဘူးပဿနာဆက်ဆက်မှာတဲ့မိမိရဲ့အရှိကအာမကဘယ်ပုံတရားမှမပေါ်စေနဲ့ဒီကြမှာနော်အဲ့ဝိပဿနာရှုနေရင်ပုံတရားတစ်ခုပေါ်လာလို့ဆိုရင်ဒါဝိပဿနာဉာဏ်ရဲ့ဆက်ချက်ပဲဖြစ်သွားပြီဝိပဿနာဆက်ဆက်မှာအရှိကမှာပုံတရားမပေါ်ဘူးပြအဲ့တော့ဝိပဿနာဆက်ဆက်ရဲ့အရှိကလေးသဘောလေးပေါ်ပြီးသဘောလေးပြတ်သွားတာပဲရှိအန္တဘောလားအာအယုစုကြီးပေါ်လာလို့ပေါ်လာအာတုပကြီးပေါ်လာလို့ပေါ်လာအကျိုးမြတ်ကြီးပေါ်လာလို့ပေါ်လာစသည်အရမနောအာတုပကြီးပေါ်လာလို့ပေါ်လာသုံးသက်လောကတာကပေါ်လို့ပေါ်လာအဲ့ဒီလိုအာယဉ်ကြီးပေါ်လာတဲ့ဆိုတော့ဘာကြောင့်လို့သူရဲ့မအောင်လို့ပေါ်လာလို့ပြီးတော့ပြင်းပြင်းနဲ့ပြရမှာကိုကောကောပြပြနားမလည်ခဲ့ဘူးနားလည်းအောင်ရှင်းပြမဲ့ဆရာသမားနဲ့လည်းသူမတွေ့ကြရဘူးအဲ့ဒီဆရာကောင်းသမားကောင်းကြီးရဲ့တရားကိုလည်းသူမနာခဲ့ရဘူးဘောအလုံးတော့လုံးလိုက်တာပဲဗရာတရားရှိတာတရားစကားဝင်အားထုတ်လိုက်တာပဲ။ဘာလို့ဘာမှမသိဘူး။ပြအောင်စူးစမ်းရအောင်လို့နားမလဲ
လေးလည်းမလေးလာဘူးခင်ဗျာဆိုတော့မယားခင်ဗျာတော့ဗုဒ္ဓထိုင်တယ်ခင်ဗျာကအဲ့လိုပြောတာဘုရားကသုစီပုပါဝိပိတိတာတရားကိုများများကြည့်လာဘုရားညောင်းတယ်ဗျာနေရာပုဂ္ဂိုလ်တွေနေရာပုဂ္ဂိုလ်ကတရားကိုများများနာပြီးတော့ခန္ဓာနဲ့တာတို့များများအလုံးလုံးနိုင်မှာသူအရိယာဖြစ်နိုင်တယ်ဆိုတော့ပေါ့နော်ဒါဖြင့်ရှုရတဲ့အချိန်မှာပါစေလေတော့ရှိသေးပါဘူး။ဒါရှုတဲ့ဒီမှာကုန်တရာရှိတာရှိပါဘူး။ဒါဖြင့်နိစ္စတ္တလောကတဏ္ဍာပေါ်ဟာနမိတ်မရှိတယ်လို့အဲ့တော့ရှုရတဲ့အချိန်မှာပါစေရှိသေးပါဘူး။ရှက်တဲ့အချိန်မှာရှက်သေးပါဘူး။အဲ့ဒါကြောင့်အဲ့ဒီယောဂီတို့ပေါ်ကြလို့ယောဂလောကမှာအသက်လို့ပြောတယ်။အသက်ဆိုတာဘုသူ့ကိုပြောတာလို့ပြောတော့စိတ်ကိုပြောတာ။ဘုသူ့ပြောတာစိတ်ကိုပြောတာ။ဘယ်ရကဘုသူ့ပြောတာလဲ။စိတ်ကိုပြောတာ။ဒီအသက်ဆိုတာကကွာရှိတော့ကတော့ဇီဝိတလို့ခေါ်တာပေါ့ဇီဝိတကစောင့်ရှောက်တတ်တဲ့တရားယောဂလူဘုရားရဲ့ခန္ဓာကိုယ်ကြီးပုံမသွားအောင်ပုံမသွားအောင်သိမသွားအောင်ဟောနောက်ကအခုလိုလောကီလောကုတ္တရာလို့ပြောနေအောင်သူတော်ကောင်းတရားတွေနာကြားမှတ်သားနိုင်အောင်ဘယ်သူကစောင့်ရှောက်တာလဲပြင်စိတ်ကစောင့်ရှောက်တာဒါဖရာရှိခိုးတော်မြင့်ရဲ့အတ္တမြင့်တဲ့ဉာဏ်တော့ပေါ့နော်ဒါစိတ်ကစောင့်ရှောက်တာလည်းနောက်တစ်ချက်တော့ဘုရားဟောပြပြီးတော့ဒါသိရေးကြည့်တဲ့ခန္ဓာလို့ခေါ်တာဟုတ်လားနော်အဲ့တော့နိတ္တကမေစီဝါတပါပါတဲ့အဲစိတ်ကစောင့်ရှောက်နေတာဘယ်လိုပုံစံနဲ့စောင့်ရှောက်လဲဆိုတော့ဒစိတ်ကလည်းဘယ်လိုပုံစံနဲ့တရားလဲဆိုတော့ရှေးစိတ်ချောနာစိတ်စာကိုညောရှေးစိတ်ချောနာစိတ်စာကဲယောဂိဘုရားကလူတွေကလူရှင်နေလားရှင်ပါပါဆင်းရတဲ့ရုပ်ကြောင့်လားစိတ်ကြောင့်လားစိတ်ကြောင့်ပါဗျာတကကစိတ်တည်နာဒီတိလောကစိတ်တည်နာပရိကတတိလို့ပါဠိတော်ကဆိုတာလောကတကလောကကြီးကိုစိတ်တည်နာစိတ်ပြည်နာလေနိယတိသာအီးတဲ့ဒီယောဂိတို့ဘုန်းကြီးတို့ဘုရားဆောင်ရောက်တာလဲစိတ်ကောင့်ဆောင်ရောက်တာကလည်းပဲအဲဘယ်လိုပုံစံနဲ့ဆောင်ရောက်တာလဲလို့ပြီးရင်ရှေးစိတ်ချောနာစိတ်စာပြောပါလေရှင်းရှင်းသောနောက်ရှင်းသာကိုအဲ့ဒါယောဂကလူတေလာလူရှင်နေတာရှင်းရှင်းပါဘာလို့ရှင်ရတာလဲလို့မေးရင်ရှင်းရှင်းချောနောက်ရှင်းအစာကိုရင်လူရှင်းပြောပါအောင်ရှင်းရှင်းသောနောက်ရှင်းသာကိုရင်လူရှင်းပြောပါအောင်ရှင်းရှင်းသောနောက်ရှင်းသာကိုရင်လူရှင်းယောဂီတို့ကအခုလိုရှင်းအောင်သွားနေအောင်လာနေအောင်လောကီလောကရနေလုံးနေအောင်သူတော်ကောင်းတရားနိုင်အောင်ပွားများအထုတ်နိုင်အောင်ဘုရားဆောက်ရှောက်ဘယ်လိုပုံစံနဲ့ဆောက်ရှောက်တာရှေးစိတ်ချုံနောက်စိတ်စာတို့ဟုတ်တယ်ပြောပါဦးရှေးစိတ်ချုံနောက်စိတ်စာတို့ဟောပါလေရှေးစိတ်ချုံနောက်စိတ်အစာကိုမှုလေးနဲ့ဆောက်ရှောက်နေတာဥပိ္ပာဒပစ္စယောပစ္စာသာတာပစ္စယောဟုတ်လားဥပိ္ပာဒ၌ဇာတာဖြစ်ပြီးပစ္စာနောက်၌ဇာတာဖြစ်ပြီးအနန္တရမြို့တာစိတ္တစေတ္တဓမ္မပရုပ္ပန္နစိတ္တစေတ္တိကံဓမ္မနအနန္တရပစီနာပစီယောပထမယေတနာမှာလည်းပဲတိတိကျကျဟောကြားတော်မူခဲ့ပါဒါကြောင့်မလို့ဘုန်းကြီးတို့ဒီကဆောင်လာပြီဗုဒ္ဓနဲ့မှာဘုန်းကြီးကျေးဇူးပြုထားတယ်တရားရှိခိုးတော်မြတ်ရဲ့ဗုဒ္ဓနဲ့မှာဘုန်းကြီးတို့ပြုဆောင်ကြတယ်ဟဲ့လားအခုပြီးခဲ့တဲ့2019ခုနှစ်ရဲ့မေလမှာအဲမောဂုံမြို့ဓမ္မရာတိမောဂုံရေတာသောငါးလေးဗုဒ္ဓနဲ့အကျိုးဆက်တရားစခန်းပေါ်ကြီးကျင်းပါတော့အဲ့ဒီမှာဘုရားဗုဒ္ဓရဲ့ဉာဏ်ပဋ္ဌာန်းကိုပူဇော်ပါတယ်ပူဇော်တဲ့အခါမှာပဋ္ဌာန်းမြတ်ဉာဏ်ကိုပရိစ္ဆေသမုပ္ပန်နိသစ္စာနိခန္ဓာနဲ့ရအလုတ်တဲ့အလုတ်ပိတိတိမြုပ်အဒီတရားတွေဘုရားရှိခိုးတဲ့ပဋ္ဌာန်းပိတနာကိုခွာရခြင်းရဲ့ရည်ရွယ်ချက်ပါလဲဆိုတာကိုပေါ်ပေါ်လွင်လွင်နဲ့ခန္ဓာပေါ်မြင်အောင်ယေရှုဆက်ထားပါတယ်ဒါလည်းယေရှုဖို့ဆိုတော့ဘုရားရဲ့ဥပနိဒီအတိုင်းပါပဲဒါကြောင့်ယောဂလုံးမှတ်တာပါရှေးစိတ်ကလေးချုပ်သွားတာကနောက်စိတ်ကလေးအစာထုတ်ဖို့တပါအဲ့တော့နောက်စိတ်ကလေးအစာထုတ်လာတာကသူတော်ကောင်းတို့ဘုံဘုံတို့ကလို့ရက်တည်နေအောင်သွားနိုင်ကံနိုင်အောင်လို့ပါအဲ့ဒါရှေးစိတ်လေးချုပ်ပြတာကနောက်စိတ်ကလေးပေါ်လာလို့နောက်စိတ်ကလေးပေါ်လာတာဒီခန္ဓာကိုယ်ကြီးကိုသွားနိုင်ကံနိုင်ပြတ်ရှားနိုင်အောင်အတွက်စောင့်ရှောက်နေတဲ့အိပ်ပဲပါဒါကြောင့်မလို့ရှေးစိတ်ချုပ်နောက်စိတ်အစာထုတ်မှုတွေနဲ့ဒီဘဝဒီခန္ဓာကြီးရက်တည်နေရတယ်လို့ကျလို့သဘောပေါက်ပါယောဂလူသွားလာလို့ရှာအသက်ရှင်ရသော်ထာဝရဘုရားတရားမြတ်မှာကဖန်ဆင်းထားလို့မဟုတ်ပါဘူးဒီကံတကြီးအခုလိုအသက်ရှင်နေရတာကဘုသူရဲ့ကျေးဇူးပဲစိတ်ရဲ့ကျေးဇူးလည်းရကြောင့်ဒီစိတ်ဒီကံနာကိုစောင့်ရှောက်ပြတတ်လို့ဘာလို့ခေါ်လဲအသက်ဘာလို့ခေါ်လဲအသက်ပြောအသက်ပြောပါဦးအသက်ဆိုတာဘုသူကစိတ်ကိုပါ
ဒါဒီစိတ်ဒီဒီကနာကမပေါ်မတော့ဘာလို့ပြရလဲ။လဲလို့ပုံစံမျိုးနဲ့ဆောင်ဆောင်။အဲ့ဒါနဲ့အသက်အသက်ကဘာလို့ပြောတာလဲ။စိတ်ကိုသိလိုက်တာနဲ့ဘာလေးပြီးစင်တယ်။ဘာသာရေးပြီးစင်တယ်။ဒါကြောင့်အသက်လိမ့်ပြအကောင်ဆိုရင်တက်တာရတဲ့ဒီ။အသက်ကိုလိမ့်ပြလဲအကောင်ပဲလို့ယူလိုက်ရင်တက်တာရ။အတတ်ဆိုတာစိတ်ပလာလို့တိလိုက်တာကတက်တာရတိပြုတ်တာရှင်းလို့ရှင်းလားအတတ်ကိုလိမ့်ပြအကောင်မဲ့လို့ယူလိုက်ရင်တက်တာရတိဟောအတတ်ဆိုတာစိတ်ပလာလို့နားနဲ့လိုက်ရင်တက်တာရတိပြုတ်တာဒိဋ္ဌိမူတုတ်ကြည့်တာရှင်းလို့ရှင်းလားဟာထိုင်တိုင်းထိုင်ဆိုတော့ကျန်လိုက်တာထာတာတာဆိုတော့တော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 ဆူဆူဆူမမမဒါရီလာလွတ်နေတယ်တက်တာရတိကတန်လာပြီနံပိုလိကြခေါ်ရတယ်ဒီလိကြခေါ်တာအသက်ဆိုတာလိကြလို့အကောင်တစ်စီလို့တရားဆိုင်မှနေမှာတော့တက္ကရာဒိဋ္ဌိပေါ့ဗျာ။ဘာဒိဋ္ဌိလဲ။အဲတက္ကရာဒိဋ္ဌိဒါကြောင့်မလို့အသက်အသက်ဆိုတာဘုသူပြောရလဲ။စိတ်တို့နားလည်လိုက်တာနဲ့စိတ်တို့သိလိုက်တာနဲ့စိတ်တို့ဆုံးပြတ်တယ်စိတ်တို့ယူဆလိုက်တာနဲ့ကိုပဲဘာဒိဋ္ဌိဆင်းလဲ။တက္ကရာဒိဋ္ဌိအဲ့ဒီစိတ်ကြီးကလည်းရှုရတဲ့ချိန်မှာပါစေ။ရှုရတဲ့ချိန်မှာရှုရတဲ့ပြုတာရှုသမီးရှိသေးလား။ရှိပါဘူး။ဘာဖြစ်သွားလဲ။ပြတ်သွားတာလေးနဲ့ဒီနဲ့နဲ့ရောခိုင်နေရဲ့ဆိုရယူလာအောင်လား။ရှိပါဘူး။ခိုင်ပါလိမ့်စေ။ဘာတရားလေးစေ။ပြတ်တာကိုမြင်လိုက်တော့ဘာလိမ့်စေ။ပြတ်ဆိုတဲ့စကားလုံးနဲ့ချုပ်ဆိုတဲ့စကားလုံးအတူတူပဲနော်။ဒါဖြင့်ရှုနေတဲ့ချိန်မှာပါစေတော့။ရှုစိတ်လို့ပြင်သက်ကာယတိစင်တယ်။ရှုလို့ပြီးသွားရင်အဲ့ဒီရှုစဉ်လေးရှိသေးလားရှိပါပါဘာလို့သွားလို့ရောပြက်သွားပြီချုပ်သွားပြီပြက်သွားတာချုပ်သွားတာလို့ပြောလိုက်တော့အော်မရှိတော့ပါလားလို့ဆုံးမတဲ့ချလိုက်တာနဲ့ဘာလေးလေးစင်လဲဘာလို့လဲအော်ပြက်ချုပ်သွားတော့ပြီးရောလားနောက်ဆက်စကားတို့လားရှုစဉ်လေးချုပ်ပြီးတော့ဆက်စဉ်လေးစားတို့အဲ့ရှုစဉ်လေးချုပ်ပြီးတော့ဆက်စဉ်လေးစားတို့အစားတို့လည်းပြက်ပယ်ဆိုတဲ့အယူလာအောင်လားဘာလို့ဗာဒိသိစတာတဲ့ချင်းတို့ကြည့်ရှင်းလားထိုင်နေတိုင်းတတတတဘွားသာဘွားရှုတာဒီမှတ်တာမှတ်တာဒါတွေကခုမှလည်းတောင်းလိုက်တယ်ဘာမှလည်းတော့မပေါက်ခဲ့အဲ့ဒါဒိဋ္ဌိတဏ္ဍနဲ့အာတုံနေမှာတော့ရောက်လို့လူမြင်ကောင်းတာရှိမှာပေါ့အာတော့ပေါ့ပါအာသူကအမြင်ကောင်းလို့မဆောင်လို့နေတာလေတကယ်လို့အနှစ်သာရရှိရှိနဲ့အလုံးလုံးစင်ကြလို့ရှင်းလို့ဆက်တယ်လို့မှတ်ပါအာလိုပေါက်တာတရားစင်စင်တာပဲတကယ်လို့ရစင်စင်တာရုပ်တွေကိုလေမြန်မြန်ဆန်ဆန်လေးတရားလို့ပြတဲ့တကယ်ရတဲ့ဗုဒ္ဓသာသာတွေ့ရတဲ့မက်ဆေ့ချ်မှာလည်းရုပ်တွေရိမှန်းတဲ့တောဒါမှာဆိုတဲ့ပြည်စင်ချင်မှာလည်းနိဗ္ဗာန်ဆိုတာသတ်နိုင်တယ်လို့မှမှုသိချင်မှာလည်းဒါကြောင့်ရှင်းလို့ဆက်တယ်လို့မှတ်ပါအဲ့ဒီနိဗ္ဗာန်ကိုမမြင်အောင်မရောက်အောင်ကန့်ကွက်တာကလူပါလေဒါကြောင့်ဒိဋ္ဌိစင်ကြမှာနိဗ္ဗာန်ရမှာမဟုတ်နမတောဝိတုပိကဒိဋ္ဌိဝိတုပိရှင်းမလားရှင်းပါဘူးအာရောကမလို့ဘယ်ကံကြောင့်လဲရုပ်ဒီရှုစိတ်တွေကလည်းဓမ္မကောနှခေါင်းဆက်စိတ်တွေကဓမ္မကောဒီနှောက်တဏှာနဲ့မှာရှုစိတ်နဲ့ဆက်စိတ်ပြန်ပေါ်လာဟုတ်ပါဘူးဘုံပြောတာမယုံနဲ့ဘုရားလိုက်ရှုနေကြဆိုတာသိမှာပေါ့ဗျာရှုနေကြမဟုတ်တော့မသိဘူးပေါ့ဗျာအဲ့ဒီရုပ်တို့ရှူနေတဲ့အချိန်မှာစိတ်အဲ့ဒီအချိန်မှာဆဲစိတ်လေးပေါ်မှာပေါ့ပါပါပါပေါ်လာပါပါအဲ့ဒီဆိုင်နေတဲ့အချိန်မှာပါစိတ်ဆိုင်စိတ်ပါအဲ့ဒီအချိန်မှာရှူစိတ်ရှိရှိပါပါစိတ်ပြီးမှာစိတ်ပါစိတ်ပြီးမှာစိတ်ပါစိတ်ချုပ်ပါစိတ်ပါစိတ်စိတ်ချုပ်ပါစိတ်ပါအစာထုတ်လည်းရှင်တာဗျအစာထုတ်လည်းပါလေရှင်တာအဲ့ဒါစိတ်စိတ်ချုပ်နောက်စိတ်အစာထုတ်ရင်လူရှင်ရှေးစိတ်ချုပ်နောက်စိတ်အစာမထိုးတော့ရင်လူတွေတိတ်တဲ့ကနောက်စိတ်မပေါ်တော့ပါဗျာနောက်ထပ်စိတ်ဒီခန္ဓာကဘယ်စိတ်မှမပေါ်တော့တာအဲ့ဒါကိုပြည့်တယ်တိတ်တယ်လို့ခေါ်တာဗျာဘာဖြစ်လို့ခေါ်လဲတိတ်တယ်ရှင်းလို့ရှင်းလားဒါနဲ့တိတ်တယ်တိတ်တယ်ဆိုတာဝိညာဉ်မှာစိတ်မပေါ်တော့တာဗျာဘာမှမပေါ်တာစိတ်မပေါ်တော့ဒါကြောင့်လို့လှုပ်ရှားရုပ်ကံတရားဘယ်သူပေါ်နေသလိုလဲစိတ်ပေါ်ပါဘူးစိတ်နဲ့လားစိတ်ကြီးစိတ်လားစိတ်ကြီးရှင်းစေချာဘာကောင်းလဲလူရှင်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 ကဘာပြောတာလဲရှင်းစေချာဘာစေအစာထိုးရင်လူရှင်ပြောပါဦးရှင်းစေချာဘာစေအစာထိုးရင်လူရှင်
พูดดูดีดูดีดูดีสุดาอ๋อชีสิจูนาเซซามะกุยดูดีดูชีสุดาชีสิจูนาเซซามะกุยโอ้อัตตะอัตตะสรามดูเยอะล่ะสึกนานะเลยนะอัตตะเล็กอย่างอกองสรไอ้นี่ลาอูล่ะครับครับอาริติสิครับชีสิชุบลงตีไล่ตาเนี่ยนาสิอาสาจุลงตีไล่ตาเนี่ยอัตตะกูเห็นไล่ตาเนี่ยอัพเพกูเห็นไล่ตาเนี่ยอัพเพกูเห็นไล่ตาเนี่ยชีวิตมีไล่ตาเนี่ยชีวิตนี่ดังงาล่ะสึกล่ะสึกครับสึกโดดไปไล่ตาเนี่ยไอ้ชีวิตตัวนี้ชินมั้ยล่ะถ้าดีน้ําเนี่ยเนี่ยยกตัวนี้มัธรันไถ่ๆกรณีไถ่ๆยกตัวบลาสไก่ไถ่ๆไถ่ๆถ้าดีน้ําเนี่ยไถ่ๆลงแล้วก็มกุสรเยอะแล้วเจอแล้วคุณได้ไม่เป็นเวลาได้อติญาณมาว่าไถ่ๆนะไถ่มาเว้ยก็สวยอ่ะพาดูเลยขึ้นเลยล่ะบ่မောင်သူနန္ဒကများများကကြောက်တာဒီလိုကောင်းနေတာငါထိုင်နေလို့ပြောရရိုက်သွားမှာပေါ့ဟုတ်တယ်မလားအဲ့တော့ဘုန်းကြီးကတော့ပြောရေးဒါမဟုတ်ဘူးဆိုတော့ဟောပါအောက်ကတော့ပြောပြတာဆိုတော့ရတာကတရားကြောက်လာလို့ဘုန်းကြီးကဘာသိနေမှမဖြစ်ထိုင်နေငါထိုင်နေဆိုတော့အလုံးပြောတာဗျာပြီးတော့တရားကြောက်လာသက်သက်သိချမ်းမှတ်တာကြွပြောပါမယ်ခင်ဗျားတို့ဒီတဲ့ဝိပဿနာမီးပညာမကျွဲချင်တော့ခင်ဗျားတို့အထိုင်ပြရနေတော့ဝိပဿနာမိပညာမကျွမ်းကျင်ပါလေတော့မြေပဏ္ဏိုက်ခင်တယ်လေငါးနှစ်နိုင်ခင်တယ်လေငါးပြီးနိုင်ခင်တယ်ငါးဆောက်နိုင်တယ်ဒါအဲ့ဒါလျှောက်ပြန်နေမှာတော့ပညာမမတတ်တာဘူးပညာမမတတ်တော့တော့စဉ်းစားကြရတော့ဉာဏ်မရှိတော့ကာယပဲအကောပါလေဒါလောကနိယမပြန်ကြည့်တာလားဟုတ်လားဉာဏ်မရှိတဲ့အခါကျတော့သူ့ဘာလို့ဉာဏ်ရှိတဲ့အခါကျတော့သူ့မှာခရီးပဲဖြစ်ကြတယ်လေဉာဏ်ရှိသူဟိုအင်ဂျင်နီယာဖြစ်မှာပေါ့ဟုတ်လားအင်ဂျင်နီယာမဖြစ်တာပါလို့ဉာဏ်ပညာအင်ဂျင်နီယာတော့ဖြစ်နေတော့ဉာဏ်ပညာသူ့မှာအရှင်မမီတော့ဘာဖြစ်နေရလဲ။ဟောကခရီးပဲ။ဥဒဲဥထံဒဲထံဒဲထံတာပဲ။ဘဝလည်းမတွေ့တော့ဒါနဲ့လောဘပိုက်တည်တာ။အောင်မြင်တဲ့တွေ့တဲ့သူ့မှာရှိရတာ။ရှိပါဘူးခင်ဗျာ။ဒါပညာမမတတ်တာလေ။ဒါကြောင့်ရုပ်လိုမဲ့ကြီးရှိပါမှပညာမဲ့ကြီးနှပါကိစ္စကထားတာတမာဒိဋ္ဌိတမာဒိဋ္ဌိ။ရှင်းမလား။အဲ့လုံးကဝရီရနေကျူတာအဲ့တော့သမာဝါယမသမာဓိသမာဓိနောက်ဆုံးမှထားတာဗျာမက်ကြီးရှိပါမှသွားကြည့်တရားကသမာဓိကိုရှိရတာလေသမာဝါယမသမာဓိသမာဓိသမာဝါယမကိုကျူတာလုံးကဝရီရနောက်ဆုံးမှထားတာဒါနဲ့ဒီကနေ့ကြည့်တာဘာဖြစ်လာလဲဆိုတဲ့အခါကျတော့အလုံးအားဝတိကတာနှစ်နိုင်ခဏက၅နိုင်ခဏ၆နိုင်ခဏဒါပဲဥဒ္ဒတာဥဒ္ဒတာပညာကဗလာဖြစ်ဘောပါမလားဒါကြောင့်လည်းနိဗ္ဗာန်ပြရတယ်။ဘုရားဘောတဲ့လို့ပြောစစ်တာဟုတ်။ပညာကိုဥဒိတ်တာဟုတ်။အသိပညာကဘာမှမရှိဘူး။လုံးလုံးလုံးလောက်ပြန်လာရတာရှိတယ်။ဘုံဘုံပြသဘောတော့ပေါက်တယ်။ဟုတ်ပါဘူး။ဉာဏ်တော်ရှင်းမရှင်း။မရှိသေးဘူးလို့ပြောနေတာကအစင်မှန်သေးတယ်လို့ပြောတာ။အစင်မှန်သေးတယ်လို့ပြောတာ။ဒါမြတ်စွာဘုရားပြောခဲ့တဲ့မဂ်ကြီးရှိပါအစင်ကတိပညာမဂ်ကြီး၊နှစ်ဒီလာမဂ်ကြီး၊သုတ်သမဏိမဂ်ကြီးရှင်းမရှင်းလားပညာနဲ့တိလားနဲ့တမာနဲ့သုံးမျိုးသွားတာဗျာဘောကြတာလေဒါကြောင့်မလို့ပညာနဲ့သုံးသပ်ပြီးတော့မှတတိလေးထားပြီးတော့မှဝိရိယနဲ့ထားတော့တတိထားဝိရိယဆက်ပညာနဲ့ရှိရမှာအာလောဘကြတယ်ပညာမပါလို့ဘယ်မှမအောင်ဘူးပညာကြီးတစ်ချောလောကကြီးလောကသမီးလောကကြီးပညာပညာကြီးကပညာဒီသားနဲ့တစ်ချောမြတ်ဆုံးတယ်တကယ်ပရိယတိကျွမ်းကျင်လေးမှာလည်းဆိုတော့ဘုရားကြီးတွေကဒီပညာကိုလူတွေရှိကြမှာကာယနဲ့နေတဲ့အပြင်းအထန်မှတုံ့ပြန်တာမျိုးဆိုတဲ့အသိဉာဏ်ခံနေရတယ်။ဆိုတော့ရလက်မကနာဘာကြောင့်လဲဆိုတော့ဖျားကြီးဒီဒီကပရိယတိကျွမ်းကျင်နေမှာလဲဆိုတော့တဲ့အသိဒီကဘာကြောင့်လဲခရဟောတဲ့ကအတိအကျတည်လို့ရှင်းမရှင်းလားအာလုံးတော့ပါလားအတိအကျနဲ့တည်တဲ့ကိုယ်ကသူ့ကိုယ်နဲ့လက်တွေ့အတွေ့အကြုံလို့ဒါကဓမ္မကြီးမှားမှဆိုရလို့ဆိုတော့ဖျားကြီးများအသိဒီကဆုံးမတုံ့ဩဝါဒပေးပြီလို့မှတ်ပါသဘောပေါက်လားဟုတ်ပါဘူးတက်တာကြမလို့ဘုဖုံးမပြောတာသဘောပေါက်လားဟုတ်ပါဘူးအဲဒါကြောင့်မလို့ရှုစိတ်ချင်းစိတ်ကြဖြစ်ပြက်ကိုရှင်းပြနေတာဘသူပြုတ်စိတ်ကြတော့လဲဒါကြောင့်မလို့ဘောသာစိတ်ကြီးပေါ်ရပမာပေါ်ဟုတ်ပါဘူးရှင်းနေပမာရှုဟုတ်ပါဘူးဘောသာစိတ်ကြီးပေါ်လာတယ်လက်ကတော့အော်ဘောသာစိတ်ကလည်းမလုံးမပေါ်မယ်အော်ဘောသာစိတ်ကလည်းတည့်ရဲ့ဉာဏ်စိတ်ကလည်းမလုံးမပေါ်ဘူးတဏှာနဲ့မှ
ဒီစိတ်နဲ့ကိုပြန်မယုံထုံးစားဤကံစိတ်တံအမာယုတ္တဤကံတပါးသောစိတ်တံစိတ်တံအမာယုတ္တတဌာနာလေး၌ကောင်းစွာဖြစ်ပေါ်သည်တဲ့ဌာနတစ်ခုတည်းမှာစိတ်နှစ်ခုပြန်ပေါ်ယုံထုံးစားဟဲ့ဘုရားဖြတ်ဆိုဒေါသစိတ်လေးပေါ်လာတယ်ဒေါသစိတ်လေးပါလာလို့သိလိုက်တယ်အတိတ်တဲ့အချိန်မှာဒေါသစိတ်လေးရှိပါဘူးအဲ့ချိန်ကဘယ်ရှိတာလဲပြီးတယ်ဉာဏ်စိတ်ပဲရှိတော့တယ်ဘောဓစိတ်ဉာဏ်မှာဘယ်လိုအစားထုတ်လို့အဲရှေးစိတ်ချောရှင်းမရှင်းလားအဲ့တော့ဘောဓစိတ်လေးမရှိတော့ပါဘူးရှုနေပြီရှုနေပြီဘောဓစိတ်လေးမရှိတော့ပါဘူးဘောဓစိတ်လေးမရှိတော့ပါဘူးဘောဓစိတ်လို့ပြီးလိုက်တာကအဖြစ်ကိုပြတာဘောမရှိတော့ပါလားလို့ဆုံးပြလိုက်တာကဘုရားဥပိယဝိယရှုနေသမုဒိယဓမ္မနုပါတိဝါစိတ်တဓမ္မေဝိရတိဝေယဓမ္မနုပါတိဝါစိတ်တံမေဝိရတိသမုဒိယဓမ္မဝေယဓမ္မနုပါတိဝါစိတ်တံမေဝိရတိတဲ့ပါဠိတော်အဲတော့တရားဘုတ်တစ်ခုကိုတရားတင်းတင်းလိုက်တဲ့ကိုယ့်လူကိုယ်ခန္ဓာဖုတ်စေအောင်ပါဠိတော်နဲ့လည်းညီမြတ်ဓမ္မရုပ်လိုဘုရားမမားတော့တာအဲလိုတော့ပါလားတပည့်ကဟုတ်ခဲ့ပြီလားဒီခက်ခက်ကပြောနေတယ်တမန်မလို့လားအရေးကြီးလို့လားအရေးကြီးပါဘုရားအဲတော့ဖြားဆိုဒေါသစိတ်ကြီးပေါ်လာတယ်ကျုပ်လည်းဘောဓသတိပါလားဒေါသစိတ်ကိုဒေါသစိတ်ပါလားလို့သိရင်သမထရှေးစိတ်ကိုနောက်စိတ်နဲ့သိရင်သမထမှန်မှန်မှန်ရှေးစိတ်ကိုနောက်စိတ်နဲ့သိရင်သမထဒါလေအော်ဒေါသလေးပေါ်လာဒေါသပါလားဒေါသပါဒေါသပါလားမှတ်နေပါလားမှန်ပါဘူးအဲဒါပဲလောဘလေးပေါ်လာလောဘလောဘလောဘလို့မှတ်နေရင်မှန်ပါဘူးအာမာနပေါ်လို့မာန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 လို့မှတ်နေရင်မှန်ပါဘူးဒီနေ့ကတော့ရောက်ပြီကြားရင်ကြားတယ်ကြားတယ်ကြားလို့မှတ်နေရဲ့မှန်ပါပါဘုရား။ကြားရင်ကြားတယ်ကြားတယ်ကြားလို့မှတ်နေရဲ့မှန်ပါပါဘုရား။ကြားရင်ကြားတယ်ကြားတယ်ကြားလို့မှတ်နေရဲ့မှန်ပါပါဘုရား။အောက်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 လို့မှတ်နေရဲ့မှန်ပါပါဘုရား။ကျင်းကျင်းခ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 ျင်းလို့မှတ်နေရဲ့မှန်ပါပါဘုရား။မှားတယ်လို့ပြောတာကသမထလို့ဥပဒ်တော့ဖွဲ့ပြတာမှန်ပါပါဘုရား။အဲ့ဒါနားလည်ရမယ်မှန်ပါပါဘုရား။ဒါနားမလည်ရင်ပြင်းပြောက်တော့ဘူးမှန်ပါပါဘုရား။ရှင်းမရှင်းလားမှန်ပါပါဘုရား။ဘောပါမီနော်ဒီဒေါသပေါ်ဒေါသလေးရှိလိုက်ပါလို့ရှုပ်ပြီးတော့ဒေါသလေးပါလို့ပြလိုက်တော့ဘာဖြစ်လို့သမထသမထပြီမှာပေါ့သမထမှလည်းသမထဆွာလာလို့သူ့အရေးချင်းသူရှုပ်ရရှိတာနိဗ္ဗာန်နဲ့တမေတိတိသမထောနိဗ္ဗာန်နဲ့တမေတိတိသမထောနိဗ္ဗာန်သမထောဆိုတာသမထတရားနိဗ္ဗာန်နဲ့ကိလေသာနိဗ္ဗာန်တဲ့တမေတိတာမေတ္တိဣတိတ္တမထောကြောင့်သမထောသမထာဝိသမထဆိုတာကိလေသာကိုတားတာပဲသမထမှာကိလေသာကိုပါရောအော် next ပုံကတော့ကိလေသာကိုပယ်တတ်တာဒါကဝိပဿနာမှာသင်မဲ့တော့ပုံကကိလေသာပေါက်တာလို့ပယ်တတ်တာဒါကြောင့်ကိလေသာတွေမာလည်းတော့နိဗ္ဗာန်ကိစ္စတိမဲ့ကောပါဠိတော်ပါဠိတော်ညွှန်ကြားလိုက်တာကိလေသာမာလည်းတော့နိဗ္ဗာန်ကိစ္စတိမဲ့ကောကိလေသာကိလေသာကိုမာလည်းတော့ပယ်တတ်တဲ့နိဗ္ဗာန်နိဗ္ဗာန်ကိစ္စတိကိုစောက်တိုင်းဣတိကနမတို့ကြောင့်မဲ့ကောမဲ့တယ်ဒါကြောင့်ကိုလုံးတဲ့လူကသမထလောက်ဝိပဿနာကိုယ်ကိုယ်ပြပြနားလည်မှာဖြစ်ပါရှင်းလားရှင်းပါပြီ။ဟုတ်ပြီ။ဒါကြောင့်မလို့အော်တက်တာကိုယ်ရဲ့ဆရာကပြတ်ကိုယ်ရဲ့ဆရာကဒါကိုယ်ကိုယ်ပြပြနားလည်ရှင်းလားရှင်းပါပြီ။အင်းအနာချစ်တယ်ကြားခဲ့။အနာတဲ့ဆိုတက်တာကိုယ်ရဲ့ဆရာနဲ့ပြတ်ကိုယ်ရဲ့ဆရာနဲ့မျိုးရှိတယ်ကြား။တို့ရောက်ပြီလားလဲဆရာနဲ့ကိုပြတ်ပါဘူး။ဒီနေ့ရောက်ပြီကိလေသာယောဂကိုကုတဲ့အခါမှာသမထကတက်တာအခုလားဗျာဝိပဿနာကပြောက်အခုလားဗျာဘယ်လိုกว่าလဲဗျာရှင်းလားတက်တာအခုတဲ့ဆရာနဲ့ပြောက်အခုတဲ့ဆရာညာတဲ့ရုပ်ကိုပဲဆရာနဲ့ကိုပြောက်အခုတဲ့ဆရာဒါကြောင့်ပြောတာဗျာကိုလိုချင်တာကတော့ဝိပဿနာပဲဆန္ဒကတော့ဝိပဿနာပဲရည်ရွယ်တာကဝိပဿနာပဲဒါပေမဲ့လုပ်နေရတာကသမထဒါပေမဲ့ရုပ်ကိုရွှေကြောင်းနားမလဲတော့ရွှေဝယ်တယ်လေခါရအတုနဲ့စပွဲရှင်ရှင်လာကြည့်ဘာလို့လဲကိုလုံးတဲ့လူကမကြွတင်လေခါမှာအလေးကြောင့်နားမလည်တဲ့တပိတ္တလူသွားအောင်လေဘုက85ချက်တာတက်ပြတဲ့တပိတ္တအစိတ်စားရှုံးနေကိုအလေးကြောင့်မှနားမလည်တာရှင်းလားကိုလုံးကဝိပဿနာကိုသမထာကြီးချက်ပြတာဘယ်လိုဝိပဿနာဆိုဘောတမောနဲ့တရားလာရှင်ရှင်လာတော်သားရောက်တာလို့ပြည့်ပါဒါကအရာကတခါမရဘူးလေကသူ့တမဲချင်းကငါလက်ကိုယ်ကမှပွားဆိုအဲ့ဒါရထားပေါ်တင်ပေးပါနဲ့လေ။ကြောက်မင်းနေတော့ရံပေါ်တော့မှပြတ်တော့မှောင်းလိုက်။အာရံကိုပွားပွားမရံကိုလုံးဝပွားလို့သူကရအချီးကြီးပဲကွာမိရဖြေတာလူရဟုတ်ကုန်ပြတာကွာ။ညအဲ့ဒါဘုရားအရာကိုပဲကွာ။ဒီတော့ဘုရားမှန်တာ
ဒါနဲ့ကလည်းယထာရဲ့ဘုရားမန္တလေးနေရာရဲ့တွဲလာတော့တောင်ရောက်တဲ့အခါတော့ယထာဆက်ကောင်းတော်လေးနဲ့စီပါလေးကြည့်တယ်။အဲကြောင့်လည်းယထာရဲ့လည်းရက်လည်းရက်တော့ဘေးရတော့မီးရတယ်ထိန်းလို့ပေါ့။အဲဒီရတဲ့ရေရမရဗျာဟောတယ်မင်းအဲ့မှာဒီဒီကမုံတွေဝါလာပလာတာလေးကြီးကြဘူးတော့သမီးတို့တွေဝါလာစိတ်စိတ်လာဖို့လေ။အဲကြောင့်မောင်မင်းကြီးကအစ်ကျော်ကတော့ဟောတယ်နဲ့ရော။လည်းလည်းတော့ဟာမီးရကျွန်တော်ဟာပြောလိုက်အများကြီးဟာရမ်းလို့ဟောဆယ်မှာ။ဟုတ်ပြောလိုက်တာဟုတ်တော့ဖင်ပါရောတသနာကရကြတော့ဘုရားဒီလိုရက်ပေါ်ရပါလေအဲ့ကြတော့မောင်မင်းကြီးကသူ့သွားမယ်လို့ကြည့်လို့ဘုရားမော့ကြတယ်တဲ့တောင်းလို့အဲ့ကြမှာပါလေအဲ့ကြတော့ရက်ကလေးသွားတာသွားပြီးမရောက်တော့အဲ့ဒါပေါ်ပါဘိုးကမနေ့ကျတော့တနေ့ကျရင်အောင်းမိမှာဘောငါတနေ့ကျတော့ရံမရောက်ပါဘူးဘောတဲ့ဟုတ်လို့ဒီတောင်းလို့ဒီသွားလေလေဘယ်မှာရောက်လဲဘယ်မှာတို့တူတော်ကောင်းနေအင်္ဂါအောင်မြင်မှာအမေပဲသွားလို့ရိတာကဘာတော့လို့ဥဒ္ဒနာသွားရှိတယ်ထင်မှာပေါ့ဒီမှာတော့သမထနဲ့သွားလေစဉ်းစားကြည့်လားအာဒါရုပ်တွေသမထနဲ့ဝိပဿနာအနည်းနဲ့အောင်ပြီးသုံးနဲ့နေလိုက်နေလိုက်နေဝိတ္တဝေးရဲ့ဆရာကမှားကောင်းတယ်လို့ပြောတော့ကွဲတယ်ကွဲတယ်နားတယ်စိတ်သာချတာရှင်းရှင်းသောတာပဲ။အဲ့ဒါသောတာပြီးပါလားလို့သိလိုက်ရင်သောတာကိုသောတာမှန်သိရင်သမထ။တွေ့ပေါ်ရာခန္ဓာသိတာဒီသမထ။နာနာလည်းမှတ်နေတာဒီသမထ။အောင့်အောင့်လည်းမှတ်နေတာဒီသမထ။နားလည်းပြီနော်။ပြန်ပြန်သောတာစိတ်ပြီးပါလားသိလိုက်တဲ့အချိန်မှာသောတာစိတ်ကိုရှိသလား။သောတာစိတ်ကအပြင်အဲမရှိတော့ပါလားလို့ရှုလိုက်တဲ့ဉာဏ်ကသောတာဟာဘာတရား။ဟမ်။သောတာဘာတရား။အဲ့တော့ကိလေသာတွေကပေါ်ရင်ပမာပေါ့။ဟုတ်ပါဘူး။ချုပ်ရင်ပမာချုပ်။ဟုတ်ပါဘူး။ပေါ်ရင်ပမာပေါ့။ဟုတ်ပါဘူး။ချုပ်ရင်ပမာချုပ်။ဟုတ်ပါဘူး။အဲ့တော့ကချုပ်သွားတာကိုဘယ်သူကသိလိုက်တာလဲ။အော်မရှိတော့မှလားလို့သိလိုက်တာဘယ်သူချုပ်တာကိုသိတာ။ဟုတ်ပါဘူး။ရရကျော်ဟုတ်ပါဘူး။ဟောတဲ့ဒေါသလေးချုပ်တာကိုသိတယ်။မှန်အဲ့ဒေါသပါတရား။သိပါဘူး။အဲ့ဘယ်သူချုပ်တာကိုသိတာ။သိပါဘူး။ဘယ်သူကသိတာ။သိပါဘူး။ဘယ်သူချုပ်တာကိုသိတာ။ကိလေသာ။အကိလေသာနဲ့ချုပ်သွားတဲ့သဘောလေးကိုဘာခေါ်လဲ။နိဗ္ဗာန်။နိဗ္ဗာန်။ကိလေသာနဲ့ချုပ်သွားတဲ့သဘောကိုဘာခေါ်လဲ။နိဗ္ဗာန်။အဲ့ဒါလည်းအဲရှုရပါလားမြင်လိုက်တာချလိုက်မြင်ရလား။မြင်ပါဘူး။အဲ့လိုရှုလိုက်တဲ့အတွက်နောက်ကမတရားမမြင်နိုင်တဲ့ဥပါဒဏ်လာအောင်မလား။မလာပါဘူး။တက်ကိုတက်မယ်ဆိုတဲ့ခံလီကောမြောက်ပြီလား။မမြောက်ပါဘူး။ကာယကောစိတ်ကကြမ်းကြမ်းနိုင်ဘာမလာတော့။မတရားမမြင်နိုင်မဆက်ရမြင်တဲ့ဥပါဒဏ်လည်းမလာတော့။ဥပါဒဏ်လည်းချုပ်ကံနဲ့ကျန်တဲ့နဲ့ကာယကောင်မရှိတာအကုန်လုံးငြိမ့်ပြီးသွားတာပါခေါ်လဲ။အဲဥပါဒဏ်ကံသစ္စာပဲဘာသစ္စာလဲ။ဘုရား။ကြည့်ဒီဘာသစ္စာလဲ။ဘုရား။သမုဒိယေဒီတော့နိဗ္ဗာန်။ပြောသမုဒိယေဒီတော့နိဗ္ဗာန်။သမုဒိယေသမုဒိယသစ္စာလေးဒီတော့ချုပ်ခြင်းဒီနိဗ္ဗာန်နိဗ္ဗာန်ဒီနိဗ္ဗာန်တော့နားလည်လား။ဟာနော်ဒီချက်ပြောပြမယ်ဟုတ်လားနော်ဒါဖြင့်ဒေါသလေးကပေါ်ယူမှာပေါ့ပါပါပါချက်တယ်လည်းမှန်ချက်ပါပါပါဒေါသလေးကဖြစ်တယ်ဖြစ်တယ်ဖြစ်ပြက်ကပါသက်စာရှုနေတဲ့ဉာဏ်ကရှုသိသိကဖြစ်လည်းဖြစ်တယ်ဖြစ်ပြက်ကပါသက်စာရှုတဲ့ဉာဏ်ကပါပါပါအဲ့တော့ဒေါသစိတ်ကိုပေါ်လာလို့ရှုလိုက်တဲ့အတွက်ကြောင့်ဒေါသစိတ်ကအပြည့်ရှုနေတဲ့ဉာဏ်ကလည်းတော့ကဥပါဒံပေါ်ခွင့်ရတယ်။မတရားမမြင်နိုင်တဲ့ဥပါဒံကလည်းလာပါဘူး။ကာယကံဝစီကံစံတမ်းမဲ့ကံလည်းဥပါဒံကံချုပ်ပဲဖြစ်ဖြစ်တော့ဖြစ်တာလို့မြင်လိုက်တော့သတ္တရာတိတိစဉ်းပြီးအဥ္စေတာတိတိစဉ်းပြီးတာပြက်တာလို့မြင်လိုက်တော့သတ္တရာတိတိစဉ်းပြီးတာအဲ့ဒါစိတ်ပဲလို့ဒီလိုက်တော့ဒက္ခာယတိတိစဉ်းပြီးတာ။ဟောတက္ကာယဒေါသစိတ်ပါလို့ဒီလိုက်တယ်ကတက္ကာယဒါတော့ဒီချုပ်သွားမှလည်းသိလိုက်တော့သာသနာ့ရဲ့ပြည့်စုံတယ်။နောက်ဉာဏ်ကလေးစားလို့ဒီကားတော့ဘုရားရှင်ဘိတိကလည်းစေတော်ဘုရားရှင်ဒါတိရုပ်နဲ့ရှိတာအရှိကတရားကဖြစ်လေဖြစ်တယ်ဖြစ်တဲ့ကမှာသစ္စာဘုရားရှင်ရှုတဲ့ဉာဏ်ကသေသောမဲ့ဒိဋ္ဌိအစရှိတဲ့ကိလေသာတွေကဘုရားရှင်အဲဒီသမုဒိယတွေရဲ့ချုပ်ရတဲ့အတိုင်းကဘုရားရှင်သစ္စာကိုချဲ့ဖြစ်ပြတဲ့ဉာဏ်ဒေဝိနေပြောသစ္စာလည်းစာဖြစ်ပြလည်းမြင်ဒေဝိနေပြောသစ္စာလည်းစာဖြစ်ပြလည်းမြင်ဒေဝိနေပြောသစ္စာလည်းစာအဖြစ်သုံးပါ
年日啊，阿三姑妈妈进入当爸爸，但是阿三姑妈妈也没转念，阿三姑妈妈没转呀，是喏，多大了喏？一路生日就家里当阿都带到了是喏，我比我到了嘛，第五第二门路，送在在家大路阿龙故意讲满钱，故意讲满钱。他的两个老弟今年八十，今年第三家的人，一个啊，一看他那，阿丽亚不过就不过面，多少帮你接的那阿丽亚，十几里，真难加把劲。